အခန်းခွန်ထူကြားစမ်းကြယ်လောနဲ့ဥယင်ပုံပြင်ထဲမှာပါတဲ့ဥယင်ဆိုတာစိတ်ရဲ့တင်ကိတပါအကယ်၍မင်းကမင်းရဲ့စိတ်ဥယင်ကိုမြေဩဇာပြေဝပြီးလှပတဲ့ဥယင်လေးဖြစ်အောင်တေချာပြုစုမယ်ဆိုရင်မင်းရဲ့စိတ်ဥယင်ဟာမင်းမျောလင့်ထားတာထက်အများကြီးပိုလှပလာလိမ့်မယ်ဒါပေမဲ့မင်းကမင်းရဲ့စိတ်ဥယင်ထဲမှာပေါင်းပြီးမျက်ပင်တွေကိုရှင်တန်ခွင့်ပေးထားရင်တော့စိတ်ချမ်းသာခြင်းဆိုတဲ့အရာကမင်းစီမှာကြာကြာနေတော့မှာမဟုတ်ပါဘူးမင်းကိုငါမိကိုရိုးရိုးလေးတစ်ခုမေးမယ်ကျွန်မင်းရဲ့အိမ်နောက်ဖေးမှာတံမိုးကြီးပန်းပင်တွေစိုက်ထားတဲ့ဥယျာဉ်လေးရှိကြောင်းမင်းပြောဘူးတာငါမှတ်မိတယ်အကယ်၍ငါကမင်းရဲ့ဥယျာဉ်လေးတဲကိုအစိတ်ရှိတဲ့အမိုက်တွေပြစ်မယ်ဆိုရင်မင်းကြိုက်မှာလားဘယ်လိုလို့ကြိုက်မှာလဲကွာဥယျာဉ်မှုကောင်းတွေဟာသူတို့စိုက်ပျိုးထားတဲ့ဥယျာဉ်ကိုစစ်သားတယောက်လိုကာကွယ်တတ်ကြပြီသူတို့ဥယျာဉ်တဲကိုညဉ့်ညမ်းစေတဲ့အရာတွေဘယ်တော့မှအဝင်မခံကြဘူးဒါပေမဲ့လူအများစုဟာနေ့စဉ်နေ့တိုင်းသူတို့ရဲ့စိတ်ဥယျာဉ်တဲကိုအစိတ်တောက်တွေအဝင်ခံကြတယ်စိုးရိမ်မှုတွေကြောင်ကြောက်မှုတွေအတိတ်အကြောင်းပြန်တွေးပြီးတောကရောက်တာတွေအနာဂတ်အကြောင်းတွေးပြီးစိတ်လေးတာတွေကိုယ်ဘာသာကိုစိတ်ထဲမှာတွေးပြီးကြောက်တာတွေစတဲ့အစိတ်အတောက်တွေကိုသူတို့ရဲ့စိတ်ဥယျာဉ်ထဲမှာရှင်သန်ခွင့်ပေးထားတတ်တယ်။စိုးရိမ်ပူပန်ခြင်းဟာစိတ်ရဲ့စွမ်းအားတော်တော်များများကိုကုန်ခန်းစေပြီးအနည်းနဲ့အမြန်စိတ်ရဲ့အတွင်းပိုင်းကိုပါထိခိုက်ဒဏ်ရာရစေတယ်လို့သူတော်စင်ရာမန်ကငါ့ကိုပြောပူတယ်။ဘဝမှာစိတ်ချမ်းသာခြင်းနဲ့ဆိုရင်မင်းရဲ့စိတ်ဥယျာဉ်ကိုတည်တည်ချာချာစောင့်ရှောက်ရလိမ့်မယ်။မင်းရဲ့စိတ်ဥယျာဉ်တကားပေါက်မှာအဆောင်ထားရလိမ့်မယ်။အကောင်းဆုံးသတင်းအချက်အလက်တွေပဲမင်းရဲ့စိတ်ဥယျာဉ်တဲကိုဝင်ခွင့်ပြုရလိမ့်မယ်။အစိုးမြင်အတွေးတွေကိုဝင်ခွင့်ပြုလို့မဖြစ်ဘူး။ဒီကဘာပေါ်မှာရှိတဲ့ပျော်ရွှင်နေတဲ့သူတွေဟာလည်းမင်းလိုငါလိုအယိုးအသားနဲ့တည်ဆောက်ထားသူတွေကြီးပဲ။ဒါပေမဲ့တချို့လူတွေကတာမန်ဘဝနဲ့ပဲနေထိုင်ပြီးတချို့လူတွေကတော့ပုံမကောင်းမွန်တဲ့ဘဝလေးရအောင်ကြိုးစားရယူတတ်ကြတယ်။သူတို့ဟာသူတို့ဘဝကိုအမြင့်ဆုံးအထိစွဲတင်တတ်ကြတယ်။သူတို့ဟာတာမန်လူတွေနဲ့မတူတဲ့အရာတွေလုပ်တတ်ကြတယ်။သူတို့ဟာသူတို့ဘဝကိုကောင်းမွန်တဲ့အတွေးတွေနဲ့ဝန်းရံထားတတ်ကြတယ်။လူတွေဟာနေ့စဉ်နေ့တိုင်းဗျံပြအသွေး6000လောက်တွေးတယ်လို့သူတော်စင်ရာမန်ကငါ့ကိုပြောပြဘူးတယ်။ဒါပေမဲ့ငါပို့ပြီးအံ့ဩသွားတဲ့အချက်ကအဲ့ဒီအသွေး6000ရဲ့95ရာခိုင်နှုန်းဟာမနေ့ကတွေးပြီးသားအသွေးတွေပဲတဲ့။တကယ်ကြီးလားကွ။တကယ်ပြောတာအဲ့ဒါစိတ်ဆင်းရဲခြင်းရဲ့အစပဲ။လူတွေကနေ့တိုင်းတူညီတဲ့အသွေးတွေပဲများသောအားဖြင့်တွေးကြတယ်။အကယ်၍အဲ့ဒီအတွေးတွေရဲ့အများစုကအစိုးမြင်အတွေးတွေပဲဖြစ်နေမယ်ဆိုရင်အဲ့ဒီလူဟာတဖြည်းဖြည်းစိတ်ဆင်းရဲလာလိမ့်မယ်။သူတို့ဘဝတွေကကောင်းတဲ့အရာတွေကိုတွေးမဲ့အစားသူမဟုတ်သူတို့ဘဝတွေမှာဖြစ်ပျက်နေတဲ့မကောင်းတဲ့အရာတွေကိုဘယ်လိုတိုးတက်အောင်လုပ်ရမလဲဆိုတာကိုတွေးမဲ့အစားသူတို့ဟာအတွေးဆိုးတန်နေရာတွေကိုရောက်သွားတတ်ကြတယ်။သူတို့ဟာသူတို့ရဲ့အတိတ်ရဲ့သုံးပန်းတွေဖြစ်သွားကြတယ်။အချို့ကအချစ်ရေးအစင်မပြေတာကိုစိုးရိမ်ကြပြီအချို့ကတော့ငွေရေးကြေးရေးကိစ္စကိုစိုးရိမ်တတ်ကြတယ်အချို့တွေကငယ်စဉ်ကမပြည့်စုံခဲ့တဲ့ကလေးဘဝကိုတွေးပြီးမပျော်မရွှင်ဖြစ်ကြတယ်အချို့ကြပြန်တော့တငယ်ချင်းပြောလိုက်တဲ့စကားအပေါ်တွေးပြီးဝမ်းနည်းတာတို့စားတောက်ဆိုင်ကဇပွဲတို့မချီမငံပြောတာကိုဒေါသဖြစ်တာတို့စသဖြင့်အသေးအဖွဲတွေအပေါ်ပူပန်တော့ကရောက်တတ်ကြတယ်သူတို့ဘဝရဲ့ပျော်ရွှင်မှုတွေကိုစိုးရိမ်ပူပန်မှုတွေဒေါသတွေကဓမြတိုက်နေတာကိုခွင့်ပြုပေးထားတတ်ကြတယ်။သူတို့ရဲ့တွေးခေါ်မှုတွေးခေါ်နည်းဟာသူတို့ဘဝရဲ့တက်လန်းတွေကိုပိတ်ပင်လိုက်တယ်။သူတို့ဘဝမှာသူတို့တကယ်လိုချင်တာတွေရဖို့စိတ်ရဲ့စွမ်းအင်ကိုအသုံးမချတတ်ကြဘူး။ဘဝကိုစီမံခန့်ခွဲခြင်းရင်စိတ်ကိုအရင်စီမံခန့်ခွဲရတယ်ဆိုတာကိုသူတို့သဘောမပေါက်ကြဘူး။လူအများစုကစိတ်ရဲ့စွမ်းအားဘလောက်ကြီးတယ်ဆိုတာကိုသဘောမပေါက်ကြဘူး။ငါလေ့လာဘူးသလားတကယ်အာယုံစူးစိုက်မှုအပြည့်နဲ့လူတွေတော့သူတို့စိတ်စွမ်းအင်ရဲ့တရားပုံတပုံကိုပဲအသုံးပြုထားကြတာတဲ့။လူတွေကသူတို့မှရှိတဲ့စိတ်စွမ်းအင်ရဲ့တရားရာဂိုင်နှုန်းကိုအသုံးမပြုတတ်ကြသေးဘူး။အ
ာယုံစူးစိုက်ပါတယ်ဆိုတဲ့လူတွေတောင်စိတ်စွမ်းအင်ရဲ့ 1% လောက်ပဲတုံးထားကြတာကြံတဲ့စွမ်းအင်တွေကိုပါတုံးနိုင်မယ်ဆိုရင်ဘာတွေလုပ်နိုင်မလဲမင်းစဉ်းစားကြည့်ပေါ့သူတော်စင်ကြီးတွေဟာလူတွေအသုံးမပြုနိုင်သေးတဲ့စိတ်စွမ်းအင်တွေကိုအသုံးပြုပြီးလေ့ကျင့်လေ့ရှိကြတယ်။သူတော်စင်ရာမန်ဆိုရင်သူ့ရဲ့နှလုံးခုန်နှုန်းကိုနှေးသွားအောင်စိတ်နဲ့လုပ်နိုင်တယ်။ရေတသပတ်များစွာမအိပ်ဆက်ဘဲနေနိုင်အောင်လည်းသူလေ့ကျင့်ထားတယ်။ဒါတွေကိုမင်းလုပ်ရမယ်လို့ငါဆိုလိုတာမဟုတ်ပါဘူး။စိတ်ဆိုတာတဘာဝတရားကပေးထားတဲ့အကြီးမားဆုံးလက်ဆောင်ကြီးဆိုတာကိုမြင်အောင်ကြည့်စေချင်တာပါ။အဲ့ဒါဆိုအသုံးပြုလို့မရသေးတဲ့စိတ်ရဲ့စွမ်းအင်တွေကိုရအောင်ငါလုပ်လို့ရမယ့်လေ့ကျင့်ခန်းတွေရှိလားလေ့ကျင့်ခန်းအကြောင်းအခုစိတ်မပူပါနဲ့အောင်ကြွန်ဒီရှေးဟောင်းနီလန်းတွေဘလောက်အစွမ်းထက်ကြောင်ပြသနိုင်မယ့်လက်တွေ့နီလန်းတွေမင်းကိုပေးမှာပါအခုလောလောဆယ်တော့စိတ်ကိုထိန်းချုပ်နိုင်စင်ဟာလေ့ကျင့်မှုကနေလာရဲဆိုတာကိုမင်းသိထားဖို့အရေးကြီးတယ်တကယ်တော့ငါတို့ဘဝမှာငါတို့ထိန်းချုပ်ဖို့စူးစမ်းလို့ရတာစိတ်တစ်ခုပဲရှိတယ်ငါတို့ဇာတိဥတုကိုလည်းထိန်းချုပ်လို့မရဘူး။ငါတို့ပတ်ဝန်းကျင်ကလူတွေရဲ့စိတ်နေစိတ်ထားကိုလည်းထိန်းချုပ်လို့မရဘူး။ဒါပေမဲ့ငါတို့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အရာတွေပေါ့ငါတို့ဘယ်လိုစိတ်ထားမလဲဆိုတာကိုတော့ထိန်းချုပ်လို့ရတယ်။ဘယ်လိုအခြေအနေမျိုးမှာဘယ်လိုတွေးမယ်ဆိုတာကိုထိန်းချုပ်လို့ရတဲ့စွမ်းအားငါတို့မှာရှိတယ်။ဒါဟာငါတို့လူသားတွေမှာပဲရှိတဲ့စွမ်းရည်ပါ။သူတော်စင်ကြီးတွေနဲ့အတူနေစဉ်ကငါတည်ယူခဲ့ရတဲ့အဖိုးတန်အသည့်တခုမင်းကိုပြောပြရအောင်မယ်တကယ်တော့ဘဝမှာဘယ်အရာမှပုံသေးကားချက်မရှိဘူးကမင်းအမုန်းဆုံးရန်သူဟာလဲတစ်ချိန်မှာမင်းရဲ့အချစ်ဆုံးတငယ်ချင်းဖြစ်သွားနိုင်တာပဲလူတယောက်နာကျင်ပူဆွေးနေတဲ့အဖြစ်အပျက်ဟာအခြားသူတယောက်အတွက်အခွင့်အလန်းဖြစ်သွားနိုင်တာပဲစိတ်ချမ်းသာတဲ့သူတွေနဲ့စိတ်ဆင်းရဲတဲ့သူတွေကိုခွဲခြားလိုက်တဲ့အရာကသူတို့ပဝင်ကျင်ကအဖြစ်အပျက်တွေကိုသူတို့ဘယ်လိုခံယူလဲဆိုတဲ့အချက်ပဲဖြစ်တယ်။ဂျူလီယန်ရေငါနည်းနည်းနားရှုပ်သွားပြီးလူတယောက်နာကျင်ပူဆွေးရတဲ့အဖြစ်အပျက်ကအခြားသူတယောက်အတွက်ဘယ်လိုလုပ်ပြီးအခွင့်အလန်းဖြစ်နိုင်မှာလဲ။မင်းကိုဥပမာတစ်ခုနဲ့ငါရှင်းပြမယ်။ငါအိန္ဒိယကိုခရီးသွားတော့ကကလကတာမြို့ကိုရောက်ခဲ့တယ်။အဲ့ဒီမှာမာလီခါချန်းဆိုတဲ့အသက်64နှစ်အရွယ်ကျောင်းဆရာမကြီးတယောက်နဲ့တွေ့ဆုံခဲ့သူကစာသင်ရတာကိုကြိုက်နှစ်သက်ပြီးသူ့တပည့်လေးတွေကိုလည်းသူ့ရဲ့ကလေးအရင်းတွေလိုဆက်ဆံလေးရှိခဲ့သူ့ရဲ့ဆောင်ဖို့တစ်ခုကသင်ရဲ့ငါလုံးနိုင်နေဆိုတဲ့အတွေ့ကသင်ရဲ့ IQ ထက်ပိုအရေးကြီးတယ်တဲ့သူဟာကိုကျိုးမကြည့်ပဲအများကိုကူညီတတ်သူဖြစ်လို့ပဝင်းကျင်ကလူတွေအားလုံးကသူ့ကိုလေးစားကြတယ်ဒါပေမဲ့တနေ့တော့မထင်မှတ်ထားတဲ့အရာတစ်ခုဖြစ်ခဲ့တယ်။သူကကလေးတွေကိုစာသင်ပေးနေတဲ့အကြောင်းလေးကိုအမည်မသိလူရန်ကတယောက်ကမီးရှို့ခဲ့တယ်။စဖြစ်ဖြစ်ချင်းမှာတော့မိဘတွေနဲ့ပဝင်းကျင်ကလူတွေအားလုံးဝမ်းနည်းခဲ့ရတယ်။ဒါပေမဲ့အချိန်ကြာလာတာနဲ့အမျှမိဘတွေကသူတို့ရဲ့တသက်မီးတွေကြောင်းမတက်ရတော့ဘူးဆိုတဲ့အချက်ကိုတဖြည်းဖြည်းလက်ခံဖို့ကြိုးစားလာကြတယ်။မာလီခါကရောမာလီခါကတော့သူများနဲ့မတူတဲ့သူတယောက်ဖြစ်တယ်။သူတွေ့ဘူးသမျှထဲမှာအကောင်းမြင်တတ်ဆုံးလူသားဖြစ်လိမ့်မယ်။သူကပဝင်းကျင်ကလူတွေလိုစိတ်လျှော့တာမျိုးမရှိဘူး။ဖြစ်ပျက်သွားတဲ့အဖြစ်အပျက်ဆိုးကိုဘယ်လိုအသုံးချရမလဲဆိုတာပဲသူစဉ်းစားတယ်။ဘဝမှာဖြစ်ပျက်တဲ့ဆုံးယုံမှုခြားရှုံးမှုတိုင်းမှာရယူစရာအကျိုးကျေးဇူးတစ်ခုတော့အမြဲရှိတတ်ကြောင်းကျောင်းသားမိဘတွေကိုရှင်းပြတယ်။ဒီအဖြစ်အပျက်ဟာရုပ်ဖြတ်ပြီးရောက်လာတဲ့လက်ဆောင်တစ်ခုဖြစ်ကြောင်းမိဘတွေကိုပြောပြတယ်။တကယ်တော့မီးလောင်ပြီးပျက်စီးသွားတဲ့ကြောင်းကတော်တော်လေးဟောင်းနှွမ်းဆုတ်ပြက်နေခဲ့တယ်။အမိုးကမလုံသလိုကျန်းတွေမှာလည်းအပေါက်တွေရှိနေခဲ့တယ်။ဒီလိုကြောင်းပျက်စီးသွားတဲ့အဖြစ်အပျက်ဟာပုံမကောင်းမွန်တဲ့ကြောင်းလေးတစ်ကြောင်းကိုအားလုံးအတူတူစောင့်ကြဖို့အခွင့်အရေးတစ်ခုဖြစ်ကြောင်းရှင်းပြတယ်။အဲ့ဒီ64နှစ်အရွယ်အာကအမျိုးသမီးကြီးရဲ့ပြောဆိုမှုတွေကြောင့်ကျောင်းသားမိဘတွေကရံပုံငွေတွေစုဆောင်းပြီးကျောင်းအသစ်ဆောက်ဖြစ်သွားတယ်။မင်းပြောတဲ့အကြောင်းအရာကရှေးဆိုရိုးတစ်ခုနဲ့ဆင်းနေရေတဝက်ရှိတဲ့ဖန်ကွက်ကိုအချို့ကတဝက်ပဲရှိပါလားလို့မြင်ပြီးအချို့ကရေတဝက်ကြီးတောင်ပြည့်နေတယ်လို့မြင်နေဆိုတဲ့ဆိုရိုးလေအဲ့ဒီသဘောတရားလိုပါပဲဘဝမှာမင်းအပေါ်ဘလို့အဖြစ်အပျက်မျိုးတွေပဲဖြစ်ပျက်နေပါစေ
အဲ့ဒီအဖြစ်အပျက်တွေကိုဘယ်လိုတုံ့ပြန်မလဲဆိုတာမင်းကိုယ်တိုင်ရွေးချယ်လို့ရတယ်။ကိုယ်ပြောင်းလဲလို့မရတဲ့အဖြစ်အပျက်တိုင်းမှာကောင်းတဲ့အကွက်ကိုရွေးကြည့်တတ်လာရင်မင်းဘဝမှာစိတ်ချမ်းသာမှုတွေအများကြီးရလာလိမ့်မယ်။ဒါဟာအကောင်းဆုံးလောကနိယာမတွေထဲကတစ်ခုပဲ။မင်းပြောတဲ့အလေးအကျင့်မျိုးရဖို့ဆိုတာစိတ်ကိုထိန်းချုပ်တတ်အောင်စူးစမ်းတာကစရမှာမဟုတ်လား။အမှန်ပဲကြွန်။ဘဝမှာရုပ်ပိုင်းဆိုင်ရာအောင်မြင်မှုပဲဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာအောင်မြင်မှုပဲဖြစ်ဖြစ်အဲ့ဒီအရာတွေအားလုံးကပခုံးနှစ်ဖက်ကြားမှာရှိတဲ့မင်းရဲ့ခေါင်းကပဲစတင်လေးရှိတယ်။တိတိကျကျပြောရမယ်ဆိုရင်မင်းရဲ့ခေါင်းဆိုတာမင်းရဲ့စိတ်ဥယျာဉ်ပဲ။မင်းရဲ့စိတ်ဥယျာဉ်တွေကိုမိနစ်တိုင်းစက္ကန့်တိုင်းဘာတွေမင်းထည့်နေလဲဆိုတာကအရန်အရေးကြီးတယ်။အပြင်ဘက်ကအရာတွေဟာတကယ်တော့အတွင်းစိတ်ရဲ့ပြယုတ်တစ်ခုပဲ။ဘဝမှာဖြစ်ပျက်လာတဲ့အရာတွေကိုဘလို့တုံ့ပြန်မယ်ဆိုတာကိုမင်းထိန်းချုပ်နိုင်မယ်ဆိုရင်မင်းရဲ့ကကြမှာကိုပါထိန်းချုပ်လာနိုင်လိမ့်မယ်။မင်းပြောတာအရင်အတိတ်ပဲရှိတယ်ဂျူလီယန်။ဒီအကြောင်းအရာတွေကိုတည်တည်ချာချာအချိန်ပေးပြီးမစင်းစားမိလောက်အောင်ငါတော်တော်လေးကိုအလုပ်တွေများနေခဲ့တယ်။ငါဥပရေကျောင်းတက်တုန်းကငါရဲ့အချစ်ဆုံးတငယ်ချင်းအဲလက်ကစိတ်ခွန်အားပေးတဲ့စာအုပ်တွေဖတ်လို့ရှိတယ်။အဲဒီစာအုပ်တွေကသူ့ကိုအမြဲတမ်းအင်အားတွေပေးပြီးသူ့ဘဝကိုရှေ့ဆက်ဖို့ခွန်အားတွေဖြစ်စေတယ်လို့သူပြောလို့ရှိတယ်။သူပြောပြဘူးတာကအကျက်အသေးသို့မဟုတ်ခက်ခဲတဲ့ကာလဆိုတဲ့စကားလုံးကိုတရုတ်စာမှာစကားလုံးနှလုံးနဲ့ပေါင်းတယ်တဲ့။တရုတ်စာမှာပေါင်းထားတဲ့စကားလုံးနှလုံးကအနေရည်နဲ့အခွင့်အလန်းတဲ့။ကြည့်ရတာရှေ့ခေတ်ကတရုတ်လူမျိုးတွေတောင်ဘဝရဲ့အမှောင်ဆုံးအခိုက်အတန့်တွေမှာအခွင့်အလန်းတွေပါလာတတ်တာကိုသိခဲ့ပုံပါပဲအခက်အခဲအန္တရာယ်တွေမှာအခွင့်အလန်းကိုရှာဖွေရတဲ့တတ်သိရှိဖို့တော့လိုတာပေါ့နော်ဟုတ်တယ်ကျွန်းအဲ့ဒါနဲ့ပတ်သက်လို့သူတော်စင်ရာမန်ပြောပြဘူးတာမင်းကိုငါပြောပြမယ်သူတော်စင်ရာမန်ကဘဝမှာအမားဆိုတာမရှိဘူးသင်္ကန်းစာပဲရှိတယ်ဘဝမှာအနှုတ်လက္ခဏာဆောင်တဲ့အတွေ့အကြုံဆိုတာမရှိဘူးတို့တက်ဖို့တင်ယူဖို့ကုကုကိုပိုထိန်းချုပ်တတ်နိုင်ဖို့အခွင့်အရေးတွေပဲရှိတယ်။ရုန်းကန်မှုတွေကအင်အားတွေဖြစ်လာတယ်။နာကျင်ခြင်းဆိုတဲ့အရာတွေတောင်မှအကောင်းဆုံးစရာဖြစ်နိုင်တယ်လို့ငါကပြောခဲ့ဘူးတယ်။နာကျင်မှုဟုတ်လားဂျူလီယန်။ဟုတ်တယ်ကျွန်း။နာကျင်မှုကိုလွန်မြောက်ဖို့ဆိုတာအရင်ဆုံးနာကျင်မှုကိုခံစားရတယ်။နာကျင်မှုဟာဆရာကောင်းတစ်ယောက်လည်းဖြစ်တယ်။နာကျင်မှုကိုငါတို့ကြော်လွားလို့မရဘူးနာကျင်မှုဆိုတာဖြတ်ကျော်ရမယ့်အရာဖြစ်တယ်ဆိုးရွားတဲ့အရာတွေခံစားမှုမှာကောင်းမွန်တဲ့အရာကိုပြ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 ခံစားတတ်မှာလို့မင်းပြောချင်တာမဟုတ်လားအေးဟုတ်တယ်ဒါပေမဲ့တခုတော့အကြံပေးမယ်ကွာပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အရာတွေကိုကောင်းတယ်ဆိုးတယ်စသဖြင့်ဆုံးဖြတ်နေတာကိုမင်းရက်တင်နေအဲ့ဒီအစားဒီအတိုင်းပဲရင်ဆိုင်ဖြည့်ရှင်းလိုက်ပါအဲ့ဒီအရာတွေကနေသင်ယူပါဘဝမှာဖြစ်ပျက်တဲ့အရာတိုင်းကမင်းကိုသင်ခန်းစာအသစ်တွေသင်ပေးလေရှိတယ်အဲ့ဒီသင်ခန်းစာတွေကမင်းရဲ့စိတ်အတွင်းပိုင်းကိုရင့်ကျက်လာစေပြီးမင်းရဲ့ဘဝအပြင်ပိုင်းမှာလည်းပုံမအောင်မြင်မှုတွေကိုရရှိလာစေတယ်အဲ့ဒီအခက်ခဲတွေမရှိဘဲမင်းဘဝကတိုးတက်လာမှာမဟုတ်ဘူးလူအများစုကသူတို့ဘဝရဲ့အခက်ခဲဆုံးစိန်ခေါ်မှုတွေကိုကြော်ဖြတ်ရင်တိုးတက်လာကြတာဖြစ်တယ်။မင်းဘဝမှာလည်းအခက်ခဲဆိုတာရှိမှာပဲ။ဒါပေမဲ့မင်းမျှော်မှန်းထားသလိုဖြစ်မလာတဲ့အခါစိတ်တက်လေးရှိတယ်မဟုတ်လား။အဲ့ဒီအချိန်ဆိုရင်လောကနိယာမအရာတကားတစ်ပေါက်ပိတ်သွားရင်အခြားတကားတစ်ပေါက်တစ်ခုဖွင့်တတ်တယ်ဆိုတာကိုမင်းသတိရဖို့လိုတယ်။အခုပြောနေတဲ့နည်းလမ်းတွေကိုနေ့တိုင်းကျင့်သုံးရင်လောကမှာဖြစ်ပျက်သမျှအဖြစ်အပျက်တိုင်းကိုအဖြစ်အပျက်ကောင်းတွေအဖြစ်ပြောင်းလဲတက်လာလိမ့်မယ်။စိုးရိမ်ခြင်းဆိုတာလဲမင်းစီကနေပျောက်ွယ်သွားလိမ့်မယ်။အတိတ်ရဲ့အကျဉ်းသားဘဝကနေလွမြောက်လာပြီးအနာဂတ်ကိုပုံဖော်ထုစစ်သူဖြစ်လာလိမ့်မယ်။ဟုတ်ပြီ။မင်းပြောတဲ့ဆိုလိုရင်းကိုငါနားလည်လာပြီ။ဘဝမှာဘလို့အရာတွေပဲဖြစ်ဖြစ်အစိုးရဆုံးအဖြစ်အပျက်တွေမှာတော့သင်္ကန်းစာဆိုတာပါလာတတ်တယ်။ဒါကြောင့်ဖြစ်ပျက်သမျှအရာတိုင်းကနေသင်ယူဖို့ငါစူးစမ်းရမယ်။အဲ့ဒီလိုဆိုရင်ငါပို့ပြီးစိတ်တက်စံခိုင်လာမှဖြစ်တယ်လို့ပို့လွဲပျော်ရွှင်လာလိမ့်မယ်။အဲ့ဒါပြီးတော့ရော
ငါဘာတွေထပ်လုပ်လို့ရသည်လဲ။ပထမဆုံးဘင်းလုပ်ရမှာကရဲရဲတင်းတင်းစိတ်ကူးရင်ရဲပို့ပဲ။ပြီးရင်အဲ့ဒီစိတ်ကူးကိုအကောင်အထည်ဖော်ရဲရမယ်။အတိတ်မှညံနေမှနေတာကိုရက်လိုက်တော့ငါတိတ်နားမလဲဘူးဂျူလီယန်။နည်းနည်းတော့ထပ်ရှင်းပြပါလား။ငါပြောချင်တာကဒီလိုကွာ။မင်းရဲ့စိတ်ကိုလွတ်လွတ်လပ်လပ်ပြန်တန်းခွင့်ပေးဖို့လိုတယ်။မင်းရဲ့စိတ်ကူးရင်အိမ်မက်တွေကိုရဲရဲတင်းတင်းတွေးရဖို့လိုတယ်။လောကကြီးမှာအရာရာတိုင်းဟာနှစ်ကြိမ်ဖန်တီးယူရတယ်။ပထမအကြိမ်ကိုအတွေးထဲမှာဖန်တီးရဖြစ်ပြီးနောက်တစ်ကြိမ်ကအပြင်မှာဖန်တီးရဖြစ်တယ်။ပြင်ပလောကမှာဖြစ်လာတဲ့အရာတော်များများကမင်းရဲ့စိတ်ကူးဖန်သားပြင်ပေါ်မှာပေါ်ပြီးသားရည်ကြီးပဲ။မင်းရဲ့အတွေးတွေကိုထိန်းချုပ်ပြီးမင်းလိုချင်တဲ့အရာတွေကိုမျက်လုံးနဲ့ကွင်းကွင်းကွက်ကွက်ပေါ်လာအောင်စဉ်းစားပါများရင်မင်းရဲ့အတွေးတွေတကယ်ဖြစ်လာဖို့ရာဂိုင်းတော့ပုံများလာလိမ့်မယ်။မင်းရဲ့စိတ်မှာစွမ်းအင်တွေရှိတယ်။မင်းကတောက်ခတ်ထားလို့သာစိတ်ကအစွမ်းပြခွင့်မရတာ။တကယ်တမ်းမင်းရဲ့စိတ်ကိုဖွင့်ပေးပြီးစိတ်ကူးရည်ရဲလာတဲ့အခါအမကန်အဖြစ်ပြက်တွေတွေ့ကြုံလာလိမ့်မယ်။ဒီညကစပြီးအတိတ်ကိုမေ့လိုက်တော့ကျွန်လက်ရှိမင်းရဲ့အခြေအနေထက်ပိုပြီးကောင်းမွန်တဲ့အခြေအနေတစ်ခုကိုမင်းပိုင်ဆိုင်နိုင်တယ်လို့ငါရဲရဲတင်းတင်းစိတ်ကူးရှင်လိုက်တယ်။နောက်တစ်ခုပြောရအောင်မယ်ကျွန်ငါရှိနေဘဝမှာနှစ်ပေါင်းများစွာကျင်လည်ခဲ့ပြီးနောက်ငါကငါအယမ်းသိအယမ်းတတ်တဲ့လူတွေရောက်လို့ထင်ခဲ့ဘူးလေ။ငါအကောင်းဆုံးကျောင်းတွေမှာတက်ခဲ့ပြီးဥပရိစာဥတ္တရများကိုငါဖတ်ခဲ့တယ်။ငါလေးစားရတဲ့နာမည်ကျော်စိတ်နေတွေနဲ့လည်းအလုတ်အတူတူတွဲလုပ်ခဲ့ဘူးလေ။ငါကဥပရေလောကမှာတော့အောင်နိုင်သူတယောက်ဖြစ်ချင်းဖြစ်ခဲ့လိမ့်မယ်။ဒါပေမဲ့ငါရဲ့ကိုယ်ပိုင်ဘဝမှာတော့ကြာရှုံးသူတယောက်ဖြစ်နေခဲ့တယ်။ပျော်ရွှင်စရာ၊ဇင်ခံစရာတွေကိုရှာဖွေရင်းနဲ့ငါဘဝမှာအရေးကြီးတဲ့အသေးအဖွဲလေးတွေအလုံးကိုပြစ်ပယ်ထားမိခဲ့တယ်။ငါဖေပြောပြတဲ့အစာအုပ်ကောင်းတွေကိုတအုံးမှငါမဖတ်ခဲ့ဘူး။ငါဘဝမှာမိတ်ဆွေကောင်းလဲနေပါခဲ့တယ်။ငါဂီတကိုလည်းမခံစားတတ်ခဲ့ဘူး။ငါရဲ့နှလုံးစဖောက်ပြီးငူးလဲသွားတဲ့အချိန်မှသာအသည့်တွေဝင်လာခဲ့တယ်။ဘဝကငါကိုတတိပေးခေါင်းလောင်းခောက်ပြလိုက်မှပဲငါတကယ်နိုးလာခဲ့တယ်။အဲ့ဒီလိုအသည့်ဝင်လာခဲ့တာကိုကံကောင်းတယ်လို့ငါတော့ယူဆတယ်။ဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်တန်းဖို့ဒုတိယမြောက်အခွင့်အရေးရလိုက်တယ်လို့ပဲ။ဘင်းကိုငါပြောပြခဲ့တဲ့အမျိုးသမီးကြီးမာလီခါချန်းလိုပဲဘဝရဲ့ဆိုးရွားတဲ့အခိုက်အတန့်ကနေသင်ခန်းစာယူနိုင်ခဲ့ပြီးအခွင့်အလန်းကိုရှာဖွေနိုင်ခဲ့တယ်။ဂျူလီယန်ဟာအပြင်ဘန်းမာရင်းနုပြိုလာတာမဟုတ်ပဲအတွင်းစိတ်ထဲမှာပါအများကြီးအသည့်တွေရလာတာကိုကျွန်တော်သတိထားမိလိုက်တယ်။ဒီစကားဝိုင်းဟာမိတ်ဆွေဟောင်းတစ်ယောက်နဲ့ပြောနေတဲ့စကားဝိုင်းတစ်ခုထက်ပိုတယ်ဆိုတာကိုကျွန်တော်သဘောပေါက်လာတယ်။ဒီညဟာကျွန်တော်ဘွားရဲ့အချိုးအကွေ့တစ်ခုလည်းဖြစ်လာနိုင်တယ်။ကျွန်တော်ဘွားမှာဘာတွေမှားနေခဲ့တယ်လဲကျွန်တော်တွေးမိလာတယ်။ကျွန်တော်မှာမိသားစုလေးတစ်ခုရှိပြီးကျွန်တော်ဟာလူသိများတဲ့ရှေ့နေတယောက်ပါ။ဒါပေမဲ့တခါတလေကျွန်တော်တယောက်တည်းရှိနေတဲ့အချိန်တွေမှာကျွန်တော်ဘွားကဒီထက်ပိုနိုင်တယ်လို့တွေးမိလေရှိတယ်။တခါတလေဘွားဟာဟာတာတာကြီးဖြစ်နေတယ်လို့ကျွန်တော်ခံစားမိခဲ့တယ်။ကျွန်တော်ငယ်စဉ်ကစိတ်ကူးအိမ်မက်တွေကြီးကြီးမားမားမက်ခဲ့ဘူးလေကျွန်တော်ကိုကျွန်တော်အားကစားမှထူးချွန်သူတယောက်အဖြစ်မြင်ရောင်ကြည့်ပြီးစိတ်ကူးရင်ဘူးသလိုအောင်မြင်တဲ့စီးပွားရေးသမားတယောက်အဖြစ်လည်းမြင်ရောင်ကြည့်ခဲ့ဘူးလေငငယ်တုန်းကကျွန်တော်တကယ်လုံနိုင်မယ်လို့ယုံကြည်ခဲ့ဘူးလေငငယ်တုန်းကပျော်ရွှင်စရာတွေလည်းအရန်များခဲ့တယ်အသေးအဖွဲရာလေးတွေမှာတော့ပျော်ရွှင်မှုတွေကိုရှာဖွေတတ်ခဲ့တယ်ညနေပတ်တော့အဆက်နာမှာစပိန်စီရတာလေးကိုလည်းကျွန်တော်နှစ်သက်ခဲ့ဘူးတယ်ကျွန်တော်ကအရန်စူးစမ်းတဲ့ကလေးတယောက်ဖြစ်ပြီးစွန့်စွန့်စားစားလုပ်ရတာတွေလည်းကြိုက်နှစ်သက်ခဲ့တယ်အနာဂတ်မှာဖြစ်လာနိုင်တဲ့အရာတွေမှာအကန့်အသတ်မရှိဘူးလို့ငယ်စဉ်ကယူဆခဲ့တယ်ဒါပေမဲ့အဲ့ဒီလိုငယ်စဉ်ကလွတ်လပ်ခြင်းပျော်ရွှင်ခြင်းမျိုးတွေကျွန်တော်မခံစားရတာတော်တော်ကြာခဲ့ပြီအရွယ်ရောက်လာတော့စိတ်ကူးအိမ်မက်တွေနောက်ကိုမလိုက်ရတော့ဘူးအရွယ်ရောက်တဲ့သူတွေပြုမှုသလိုပြုမှုရမယ်ဆိုပြီးစိတ်ထဲထည့်လိုက်တယ်ဥပရေကျောင်းကိုရောက်တဲ့အခါမှာလဲရှေ့နေတယောက်လိုပြုမှုဖို့ပြောင်းလဲတင်ယူခဲ့ရတယ်အဲ့ဒီအချိန်ကလေးကကျွန်တော်ရဲ့ငယ်ဘဝလွတ်လပ်ခြင်းတွေနဲ့
အဆက်အသွယ်ပြတ်သွားခဲ့တယ်။ဂျူလီယန်ပြောပြဟာရီနားထောင်ပြီးမှပဲကျွန်တော်ဘဝအကြောင်းပိုတွေးမိလာခဲ့တယ်။ဂျူလီယန်ကကျွန်တော်တွေးနေတာကိုရိပ်မိသွားပုံရတယ်။ငါပြောတဲ့စကားတွေကြောင့်မင်းဘဝအကြောင်းတွေးနေပြီလား။မင်းရဲ့ဘဝရည်မှန်းချက်တွေကိုပြန်တွေးကြည့်ပါဂျွန်။ငငယ်ကတွေးခဲ့တယ်လို့ပေါ့။ဂျိုနာဆော့ဆိုတဲ့ပုဂ္ဂိုလ်ပြောဘူးတာလေးတစ်ခုရှိတယ်။ကျွန်တော်မှစိတ်ကူးရင်အိမ်မက်တွေရှိသလိုအိမ်မက်ဆိုးတွေလည်းရှိခဲ့ဘူးတယ်။ဒါပေမဲ့ကျွန်တော်ရဲ့စိတ်ကူးရင်အိမ်မက်တွေကြောင့်အိမ်မက်ဆိုးတွေကိုကျော်ဖြတ်နိုင်ခဲ့တယ်တဲ့။မင်းရဲ့ဖုန်တက်နေတဲ့အိမ်မက်ဟောင်းတွေကိုဖုန်ခါလိုက်ပါဂျွန်။ဘဝကိုပြန်စပါ။အဖြစ်ပြက်အလုံးကိုပျော်ပျော်ရွှင်ရွှင်ဆင်နွှဲလိုက်စမ်းပါ။မင်းစိတ်ရဲ့စွမ်းအင်ကိုယုံကြည်ပါ။မင်းကိုယ်တိုင်ပြပြထထံယုံကြည်လာရင်ကြံနာတွေကအလိုလိုအစဉ်ပြေလာလိမ့်မယ်။ယုံကြည်ချက်ပြင်းထန်ရင်တွေ့တဲ့မြအခက်အခဲအားလုံးကိုမင်းကြော်ဖြတ်နိုင်လိမ့်မယ်။ဂျူလီယန်ဟာစကားပြောရင်းနဲ့သူဝစ်စင်ထားတဲ့အနီအောင်အဆရှိကြီးရဲ့အောက်ကိုလက်ထည့်ပြီးကတ်တေးသေးလေးတစ်ခုကိုထုတ်လိုက်ပါတယ်။လိမ့်စာကတ်အရွယ်အစားလောက်ရှိတဲ့ကတ်လေးပါ။ကတ်လေးကမကြခဏအသုံးပြုထားလို့လားမသိအနားစရီပြဲနေပါတယ်။ဂျူလီယန်ကကတ်လေးကိုထုတ်ပြီးနောက်စကားဆက်ပြောပါတယ်။ဒီနေ့မှငါနဲ့သူတော်စင်ရာမန်တို့လမ်းလျှောက်ထွက်ဖြစ်ခဲ့ကြတယ်။စကားတွေပြောကြရင်းနဲ့သူအကြိုက်ဆုံးအတွေ့အခေါ်ပညာရှင်ကဘသူလဲလို့ငါမေးခဲ့တယ်။သူကသူ့ဘဝမှာလေးစားအားကြတဲ့သူတွေအများကြီးရှိပြီးတယောက်တည်းရွေးထုတ်ပြဖို့ခက်ကြောင်းငါကိုပြန်ဖြေခဲ့တယ်။ဒါပေမဲ့သူအမြဲတမ်းမှတ်သားထားတဲ့အဆိုအမိန့်တစ်ခုတော့ရှိကြောင်းပြောပြတယ်။အဲ့ဒီအဆိုအမိန့်လေးကိုသူပြောပြခဲ့တယ်။ငါလည်းအဲ့ဒီအဆိုအမိန့်လေးကိုအသေးသေးဆွဲအောင်မှတ်ထားတယ်။ငါတို့ရဲ့ဖြစ်တည်မှုနဲ့ငါတို့ဘာတွေလုပ်နိုင်လဲဆိုတာကိုဒီအဆိုအမိန့်လေးကနေတိုင်းသတိပေးနေတယ်။ဒီအဆိုအမိန့်ကနာမည်ကျော်အိန္ဒိယအတွေ့အခေါ်ပညာရှင်ပါတန်ဂျာလီစီကနေပေါက်ဖွားလာခဲ့တာ။မနေ့တိုင်းငါတရားမထိုင်ခင်ဒီအဆိုအမိန့်ကိုအတန်ထွက်ပြီးဆိုလေရှိတယ်။အဲ့ဒီလိုလုပ်ချင်းဟာငါရဲ့တနေ့တာဖြစ်ပျက်သမျှအရာတွေပေါ်မှာတက်ရောက်မှုရှိကြောင်းငါသတိထားမိလာတယ်။စကလုံးတွေဆိုတာပါးစပ်နဲ့ပုံဖော်ထားတဲ့စွမ်းအင်တစ်မျိုးဆိုတာအမြဲမှတ်ထားပါဂျွန်။စကလုံးတွေကအရန်ကိုစွမ်းအားကြီးပါတယ်။အဲ့ဒီနောက်မှာတော့ဂျူလီယန်ကကျွန်တော်ကိုသူ့လက်ထဲကကတ်လေးကိုပြပါတယ်။ကလေးပေါ်မှာရေးထားတာကတော့လူတယောက်ဟာကြီးမားတဲ့ရည်မှန်းချက်တွေကြောင့်စိတ်အားတက်ကြွနေတဲ့အခါမှာအဲ့ဒီလူရဲ့အတွေးတွေဟာလည်းကြီးမားနေလိမ့်မယ်။အဲ့ဒီလူရဲ့စိတ်ဟာလည်းအကန့်အသတ်တွေကိုကြော်လွှားသွားလိမ့်မယ်။အဲ့ဒီလူရဲ့အသီးစိတ်ဟာလည်းတက်ကြွလန်းဆန်းနေပြီးအယံနေလို့ထိုင်လို့ကောင်းတဲ့ကဘာကြီးတဲ့ရောက်နေတယ်လို့ခံစားမိလိမ့်မယ်။အရှင်တုံးကကိန်းဝတ်နေတတ်နေတဲ့အင်အားတွေအစွမ်းအစတွေပါရမီတွေဟာလဲစတင်အသက်ဝင်လာလိမ့်မယ်။မိမိကိုယ်တိုင်ဟာလဲအရှင်နဲ့မတူပဲပုံမကောင်းမွန်တဲ့လူတစ်ယောက်ဖြစ်လာတာကိုသတိထားမိလိမ့်မယ်ဆိုတဲ့စာသားတွေဖြစ်ပါတယ်။အဲ့ဒီစာလေးဖတ်အပ်ပြီးမှကျွန်တော်ရဲ့စိတ်နဲ့ခန္ဓာဘလောက်ဆက်နွယ်နေလဲဆိုတာကိုသိလိုက်ရတယ်။ဂျူလီယန်ဟာအရှင်တော်ကဂျူလီယန်မဟုတ်တော့ဘူး။တော်တော်လေးကိုနှုတ်ပြုံနေပြီးဒါဟာစိတ်နဲ့အယမ်းဆိုင်နေဆိုတာကျွန်တော်သဘောပေါက်လိုက်တယ်။ဂျူလီယန်ဟာသူ့ရဲ့နေထိုင်မှုပုံစံတွေကိုပြောင်းလဲလိုက်တာမှန်ပါတယ်။ဒါပေမဲ့အဲ့ဓာရီအားလုံးစတင်ဖြစ်တည်တဲ့နေရာဟာစိတ်ပါပဲ။အပြင်းပန်းအောင်မြင်မှုတွေဟာအတွင်းပန်းအောင်မြင်မှုတွေကစတင်လာပါတယ်။ဂျူလီယန်ဟာသူ့အတွေးတွေကိုပြောင်းလဲလိုက်တာကြောင့်သူ့ရဲ့ဘဝဟာလည်းပြောင်းလဲလာခဲ့တာဖြစ်ပါတယ်။မင်းလိုမျိုးအကောင်းမြင်ပြီးစိတ်ဓာတ်တက်တက်ကြွဖြစ်နေအောင်ငါဘလို့လုံးဝမလဲဂျူလီယန်လွန်ခဲ့တဲ့နှစ်တွေအတွင်းငါရဲ့စိတ်အင်အားတွေဟာတဖြည်းဖြည်းညော့နေလာပြီးငါအတွေးတွေကိုလည်းမထိန်ထုတ်နိုင်တော့ဘူးငါရဲ့စိတ်ဥယျာဉ်ထဲမှာပေါင်းမြတ်ပင်တွေပေါက်ချင်တိုင်းပေါက်နေကြပြီစိတ်ဆိုတာအကောင်းဆုံးအစေခံမှာဒါပေမဲ့အဆိုးရွားဆုံးသခင်လည်းဖြစ်နေတတ်တယ်မင်းဟာအဆိုးမြင်အတွေးတွေနဲ့ပြည့်နှက်နေတဲ့လူတစ်ယောက်ဖြစ်လာပြီဆိုရင်မင်းရဲ့စိတ်ကိုဂယုမဆိုင်ခဲ့မိတာသိကြတယ်။မင်းရဲ့စိတ်ကိုကောင်းမွန်တဲ့အရာတွေပေါ်မှာအာရုံစူးစိုက်တတ်အောင်လေ့ကျင့်ဖို့မင်းအချိန်မပေးခဲ့တာသိကြတယ်။ဝင်းစတန်ချာချီကပြောပူတဲ့စကားလေးတစ်ခုရှိတယ်။
ဘဝမှာကောင်းမွန်တဲ့အရာတွေပိုင်ဆိုင်ဖို့ပေးချေရမယ့်တန်ကြီးကအတွေ့အတိုင်းပေါ်မှာတာဝန်ယူခြင်းပါတဲ့ကောင်းမွန်တဲ့အရာတွေဘဝမှာရရှိဖို့မင်းလုပ်ရမှာကအတွေ့တွေကိုဂရုစိုက်ဖို့ပဲစိတ်ဆိုတာခန္ဓာကိုယ်ကကြွက်သားတွေလိုပဲမလေးကျင့်မဲ့ထားရင်တိုးတက်တမလာမှာမဟုတ်ဘူးငါတို့ရဲ့စိတ်ကိုမလေးကျင့်မဲ့ထားရင်အင်အားနေပြီးပြောညံ့လာလိမ့်မယ်လို့မင်းပြောချင်တာလားမှန်တယ်ဂျွန်ဥပမာမင်းရဲ့လက်မောင်းကိုပို့ပြီးတမစေခြင်းနဲ့ဆိုရင်လေးကျင့်မှရလိမ့်မယ်မင်းရဲ့ခြေထောက်ကြွက်သားတွေကိုပို့ပြီးတမလာစေခြင်းရင်လေလေးကျင့်မှရလိမ့်မယ်မင်းရဲ့စိတ်ကိုလေးကျင့်ပြီးအတုံးချမယ်ဆိုရင်လေမယုံနိုင်စရာရလက်တွေမင်းရလာလိမ့်မယ်စိတ်ကိုဘလို့အကျိုးရှိရှိအတုံးချရမလဲဆိုတာသိသွားရင်မင်းဘဝမှာလိုချင်တဲ့အရာတွေရလာလိမ့်မယ်စမ်းမရေးလဲကောင်းလာလိမ့်မယ်တည်ငြိမ်ပြီးအေးချမ်းတဲ့စိတ်မျိုးမင်းရလာလိမ့်မယ်လူတယောက်တွေးတဲ့အရာတွေကအဲ့လူရဲ့ဘဝကိုပုံဖော်ပေးတယ်အေးချမ်းပြီးအတိတ်ပဲရှိတဲ့ဘဝလေးလိုချင်တယ်ဆိုရင်အရင်ဆုံးအေဂျမ်မီအတိတ်ပဲရှိတဲ့အတွေးတွေတွေးဖို့လိုတယ်။အဲ့ဒီလိုတွေးတတ်ဖို့ဖြက်လန်းနည်းရှိလားဂျူလီယန်။ဘာကိုဆိုလိုတာလဲဂျွန်။ဒီလိုကွာ။ငါကမင်းပြောပြတာတွေကိုတက်မြောက်ခြင်းနဲ့ဒါပေမဲ့ငါကစိတ်မရှိတတ်ဘူး။အခုချက်ချင်းသုံးလို့ရမယ့်လေ့ကျင့်ခန်းသို့မဟုတ်နီးလန်းတစ်ခုခုမရှိဘူးလား။ငါရဲ့တွေးခေါ်ပုံတွေးခေါ်နည်းကိုအခုဒီအခန်းထဲမှာပဲပြောင်းလဲလို့ရမယ့်နီးလန်းမျိုးပေါ့။ပြန်လဲနည်းတွေကအလုံးမဖြစ်ဘူးကွ။ကြာရှည်ခံတဲ့ပြောင်းလဲမှုတွေဆိုတာအားထုတ်မှုလိုသလိုအချိန်အတိုင်းတာတစ်ခုလည်းလိုတယ်။ကိုယ့်ကိုယ်ကိုပြောင်းလဲဖို့အဓိကအကြဆုံးကစိတ်ရှည်ဖို့ပဲ။မိဘဝကိုပြောင်းလဲဖို့နှစ်ပေါင်းများစွာကြာလိမ့်မယ်လို့ငါဆိုလိုတာမဟုတ်ဘူးနော်။ငါပြောပြနေတဲ့အရာတွေကိုတလားတိတိမပြတ်မကွက်မင်းအသုံးပြုရမယ်ဆိုရင်ရလာမယ့်ရလတ်ကိုမင်းအံ့ဩသွားလိမ့်မယ်။ဒါပေမဲ့အဲ့ဒီလိုဖြစ်လာဖို့ဆိုတာရလက်ကိုကြီးတွေးနေလို့မရဘူးအဲ့ဒီအစားမင်းလုံရမယ့်အရာတွေနေ့စဉ်စိတ်ပါလက်ပါလုပ်ဖို့လိုတယ်ထွက်လာမယ့်ရလက်ကိုဂရုမစိုက်လေလေမင်းအမြန်ဆုံးရလက်ကိုတွေးဖို့နီးစပ်လေလေပဲဘာကြောင့်ဒီလိုဖြစ်တာလဲရှေးဟောင်းပုံမြင်လေးတစ်ပုဒ်နဲ့တူတယ်ကွကောင်လေးတစ်ယောက်ဟာနာမည်ကျော်ပညာရှိဆရာကြီးတစ်ယောက်စီမှာပညာရည်တင်ဖို့အင်ကနေထွက်ခွာသွားခဲ့တယ်။နာမည်ကျော်ပညာရှိဆရာကြီးကိုတွေ့တော့ကောင်လေးကကျွန်တော်ဆရာလိုပညာရှိတယောက်ဖြစ်ဖို့ဘလောက်အချိန်ယူရမလဲလို့မေးလိုက်တယ်။ပညာရှိဆရာကြီးက9နှစ်ကြာလိမ့်မယ်လို့ပြန်ဖြေတယ်။အချိန်ကအရန်ကြာနေတော့ကောင်လေးကကျွန်တော်နှစ်ဆလောက်ပို့ကြိုးစားပြီးလေ့လာရင်ရောလို့မေးလိုက်တယ်။အဲ့ဒီအခါပညာရှိဆရာကြီးကအဲ့ဒါဆို10နှစ်ကြာလိမ့်မယ်လို့ဖြေလိုက်တယ်။ကောင်လေးကအံ့ဩသွားတယ်။10နှစ်တောင်လားဗျ။အဲ့ဒါကတော်တော်ကြာလွန်းလာပဲ။ကျွန်တော်နေရောညပါမနာမနေလေ့လာရင်ရောလို့ထပ်မေးလိုက်တယ်။ပညာရှိဆရာကြီးကအဲ့ဒါဆိုရင်15နှစ်ကြာလိမ့်မယ်လို့ဖြေလိုက်တယ်။ကောင်လေးကခေါင်းရှုပ်သွားပြီ။ကျွန်တော်ကအင်အားပိုဆိုင်ပြီးစူးစမ်းမယ်ပြောတိုင်းဘာလို့အချိန်ကပူကြသွားရတာလေဗျာလို့မေးလိုက်တယ်။ပညာရှိဆရာကြီးကအဖေကရှင်းပါတယ်။မင်းမှာမျိုးလုံးနှလုံးရှိတယ်။တစ်လုံးကမင်းရဲ့ပန်းနိုင်ပေါ်မှာပုံသေးထားလိုက်ရင်ကြံတစ်လုံးကမင်းအဲ့ဒီပန်းနိုင်ကိုသွားတဲ့လမ်းတစ်လျှောက်မှာမင်းကိုခလုံးမထိစူးမညိအောင်ကူညီလမ်းပြပေးလိမ့်မယ်။မျိုးလုံးနှလုံးလုံးကိုပန်းနိုင်ကြည့်ဖို့ပဲအသုံးပြုမယ်ဆိုရင်တော့မင်းသွားရမယ့်ခရီးကပူကြလိမ့်မယ်။ဘာလို့လဲဆိုတော့မင်းကိုလမ်းပြပေးမယ့်မျိုးလုံးမရှိတော့လို့ပဲလို့ပြန်ဖြေခဲ့တယ်။ငါနားလည်သွားပြီဂျူလီယန်။အဲ့ဒီကောင်လေးအဖြစ်နဲ့ငါအဖြစ်တူနေတယ်။စိတ်ရှည်ရှည်ထားဖို့လိုတယ်။မိမိကိုယ်ကိုအသင့်ဖြစ်နေအောင်ပြင်ဆင်ထားဖို့လိုတယ်။ဒါဆိုရင်မင်းရှာနေတဲ့အရာတွေကမင်းစီတန်တန်မတ်မတ်ရောက်လာလိမ့်မယ်။ဒါပေမဲ့အဲ့ဒီလိုတခါမှကံမကောင်းဘူးပါဘူးကွာ။တကယ်တော့ကံဆိုတာပြင်ဆင်ခြင်းနဲ့အခွင့်အလမ်းကြုံကြိုက်တဲ့အခိုက်အတန့်ပါပဲ။သူတော်စင်ကြီးတွေတင်ပြပေးခဲ့တဲ့နီလန်းတွေကိုမင်းကငါထပ်မပြောခင်မှာမင်းမှတ်သားထားဖို့လိုတဲ့အရာလေးတွေကိုပြောပြအောင်မယ်။စိတ်ကိုထိန်းချုပ်နိုင်တဲ့သူတစ်ယောက်ဖြစ်ချင်ရင်အာယုံစူးစိုက်မှုကောင်းဖို့လိုတယ်ဂျွန်။အာယုံစူးစိုက်မှုကောင်းလာရင်မင်းရဲ့စိတ်ကပိုပြီးအစွမ်းထက်လာလိမ့်မယ်။မင်းမှာစိတ်ကူးအိမ်မက်တစ်ခုခု
ဆန္ဒတစ်ခုခုရှိတယ်ဆိုတာမင်းစိတ်ထဲမှာအဲ့ဒီစိတ်ကူးအိမ်မက်တွေအတွက်နေရာအလွန်အလောက်ရှိလို့ပဲမင်းရဲ့စိတ်ဟာအဲ့ဒီစိတ်ကူးအိမ်မက်တွေအတွက်အချိန်ပေးပြီးအာယုံစိုက်နိုင်လို့ပဲဒါပေမဲ့အဲ့ဒီစိတ်ကူးအကောင်အထည်ပေါ်လာဖို့ဆိုရင်တော့မင်းရဲ့စိတ်အာယုံအလုံးကိုအဲ့ဒီရည်မှန်းချက်ပေါ်မှာစုစည်းထားနိုင်ဖို့လိုတယ်ရှင်းရှင်းပြောရရင်မင်းလုပ်နေတဲ့အရာပေါ်မှာအာယုံစူးစိုက်မှုအပြည့်ရှိဖို့လိုတယ်ဖြစ်ချင်တဲ့အရာပေါ်မှာအာယုံစူးစိုက်မှုအပြည့်အဝရှိဖို့လိုတယ်အာယုံစူးစိုက်နိုင်တဲ့စိတ်မျိုးကိုပိုင်ဆိုင်ဖို့ဘာလို့အရန်အရေးကြီးရတာလဲမင်းရဲ့မိကွန်းကိုပဟေရီတစ်ခုနဲ့ဖြည့်ပေးမယ်မင်းကစောင်းနှင်းဘက်မှာတစ်တော်တစ်ခုတည်းကိုရောက်နေပြီလမ်းပြောင်းနေရဆိုပါစို့အရန်အင်းနေတာကြောင့်မင်းနွေ့နွေ့ထွေးထွေးနေခြင်းနဲ့မင်းရဲ့ကြောဘိုးအိတ်ထဲမှာမင်းရဲ့အချစ်ဆုံးတငယ်ချင်းပေးထားတဲ့စာတစောင်းငါတက်တာဘူးတပူးနဲ့မှန်ဘလူးအသေးလေးတစ်ခုရှိတယ်။ပြန်ကောင်းစွာနဲ့ခြောက်သွေ့နေတဲ့တစ်ချောင်းတွေကိုမင်းတွေ့တယ်။ဒါပေမဲ့ကန်ဆိုးစွာနဲ့မင်းမှာမီးစစ်ပါမလာဘူး။ဒါဆိုရင်မင်းဘလို့မီးညိမလဲ။ငါမသိဘူးကွမီးစစ်မှမရှိတာ။အဖြေကရှင်းပါတယ်ကွ။မင်းကြောဘိုးအိတ်ထဲကမင်းတငယ်ချင်းပေးထားတဲ့စာရွက်ကိုချင်းချောက်တွေပေါ်တင်လိုက်ပြီးရင်မင်းရဲ့မှတ်ပလူလေးတွေကိုစာရွက်ပေါ်မှာကင်ထားပြီးနေရောင်ကိုအဲ့ဒီမှတ်ပလူကနေဖြတ်တန်းခိုင်းလိုက်ခဏနေရင်မီးတောက်လာလိမ့်မယ်ငါတက်တာဘူးကရောဘာလုပ်ဖို့လဲဩအဲ့ဒါကမင်းအဖြေကိုအလွယ်တကူသိသွားမှာဆိုလို့ထည့်ထားတဲ့အပိုပစ္စည်းပါအဖြေကအရန်လွယ်နေတော့မင်းဆိတ်ရှုပ်အောင်အပိုတစ်ခုထည့်လိုက်တာပါစာရွက်ကိုချင်းချောက်ပေါ်တင်လိုက်ရုံနဲ့မီးတောက်လာမှာမဟုတ်ဘူးဒါပေမဲ့မင်းရဲ့အမှန်ပလူလေးကပြင်ပမှာပြန့်ကျဲနေတဲ့နေရောင်တွေကိုစုစည်းပေးလိုက်တယ်။ပြီးတော့နေရောင်ရဲ့အပူစွမ်းအင်တွေအလုံးကစာရွက်ကိုလောင်ကျွမ်းသွားစေတယ်။စိတ်ကလည်းအလားတူပဲမင်းရဲ့ပြန့်ကျဲနေတဲ့စိတ်တွေကိုတနေရာထဲမှာစုစည်းလိုက်တဲ့အခါမင်းဖြစ်ချင်တဲ့အရာတွေဖြစ်လာလိမ့်မယ်။ဘလို့အရာမျိုးတွေလဲ။မင်းဖြစ်ချင်တဲ့အရာကတော့မင်းကိုယ်တိုင်ရှာဖွေရလိမ့်မယ်။မင်းကဘာဖြစ်ချင်တာလဲ။အလုံးနဲ့ဘဝဟန်ချက်ညီတဲ့ဘဝကိုဖန်တီးပြီးဖခင်ကောင်းတယောက်ဖြစ်ချင်တာလားဒါမှမဟုတ်စိတ်ချမ်းသာချင်တာလားဒါမှမဟုတ်ဘဝမှာစွန့်စွန့်ဆားဆားအရာတွေလုပ်ချင်တာလားအဲ့ဒါကတော့မင်းဘာသာမင်းတွေ့ရလိမ့်မယ်အမြဲတမ်းပျော်ရွှင်မှုရချင်တယ်ဆိုရင်ကောရတာပေါ့မင်းလိုချင်ရင်ရနိုင်တာပေါ့ရအောင်ဘယ်လိုလုပ်ရမလဲသူတော်စင်ကြီးတွေကပျော်ရွှင်ခြင်းရဲ့လှုပ်ဝက်ချက်ကိုသိခဲ့တာနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်ပြီးသူတို့ပြောပြတဲ့ပျော်ရွှင်ခြင်းရဲ့လှုပ်ဝက်ချက်ကလည်းအရန်ယိုရှင်တယ်။သူတို့ပြောတဲ့ပျော်ရွှင်ခြင်းရဲ့လှုပ်ဝက်ချက်ကသင်နှစ်သက်တဲ့အရာတွေကိုတွေးအောင်ရှာဖွေပါ။ပြီးရင်ဒီအရာပေါ်မှာသင်ရဲ့စွမ်းအင်တွေအကုန်ပုံအပ်လိုက်ပါတဲ့။ကမ္ဘာပေါ်မှာအပျော်ရွှင်ဆုံးအကျန်းမာဆုံးစိတ်အခြေနံမှုအရှိဆုံးလူသားတွေကိုမင်းလေ့လာကြည့်လိုက်ရင်သူတို့အားလုံးဟာသူတို့ချစ်မြတ်နိုးတဲ့အရာကိုသိရှိကြပြီးနေ့စဉ်နေ့တိုင်းမှာလည်းသူတို့ချစ်မြတ်နိုးတဲ့အရာကိုလောက်ကင်နေတာကိုတွေ့ရလိမ့်မယ်။မင်းရဲ့စိတ်ဆွမ်းအားကိုမင်းချစ်မြတ်နိုးတဲ့အရာပေါ်မှာပုံပြီးအာယုံဆိုင်လိုက်တဲ့အခါမင်းလိုချင်တဲ့အရာတွေရောက်လာလိမ့်မယ်။ဒါဆိုရင်မင်းပြောချင်တာကငါကချစ်မြတ်နိုးတဲ့အရာကိုရှာရမယ်။ပြီးရင်အဲ့ဒီပေါ်မှာအာယုံဆိုင်ရမယ်။ဒါပဲလား။မင်းချစ်မြတ်နိုးတဲ့အရာကရယူဖို့ထိုက်တန်တဲ့အရာဆိုရင်ပေါ့။ရယူဖို့ထိုက်တန်နေဆိုတာဘာကိုပြောတာလဲမင်းရဲ့စိတ်ကူးရင်အိမ်မက်ဟာတနည်းနည်းနဲ့တော့မင်းပတ်ဝန်းကျင်ကလူတွေကိုအကျိုးပြုတဲ့အရာဖြစ်တဲ့နယ်အခြားလူတွေရဲ့ဘဝကိုတနည်းနည်းနဲ့တိုးတက်စေတဲ့အရာဖြစ်တဲ့နယ်ဗစ်တာဖရန်ကယ်ဆိုတဲ့ပုဂ္ဂိုလ်ပြောမှုတဲ့စကားတစ်ခုရှိတယ်အောင်မြင်မှုနဲ့ပျော်ရွှင်မှုကိုဓာတ်ရိုက်ရအောင်ယူလို့မရဘူးအောင်မြင်မှုပျော်ရွှင်မှုဆိုတာသင်လုပ်တဲ့လုပ်ရက်တွေရဲ့အကျိုးရလဒ်တွေပါတဲ့ဘဝမှာမင်းချစ်တဲ့အရာကိုရှာဖွေတွေ့ရှိသွားရင်တကယ်အသက်ရှင်လာသလိုခံစားလာရလိမ့်မယ်။မနေ့တိုင်းမှာစိတ်အားတက်ကြွမှုတွေနဲ့နိုးလာလိမ့်မယ်။မင်းရဲ့အတွေးတွေအားလုံးဟာမင်းချစ်မြတ်နိုးတဲ့အရာပေါ်မှာရောက်နေတဲ့အတွက်မင်းမှာဖြုံးမှုအချိန်မရှိတော့ဘူး။မင်းရဲ့တန်ဖိုးရှိတဲ့စိတ်စွမ်းအင်တွေဟာလည်းအရေးမကြီးတဲ့အသေးအဖွဲတွေပေါ်မှာကုန်ဆုံးသွားမှာမဟုတ်တော့ဘူး။စိုးရိမ်တတ်တဲ့အကျင့်လဲတဖြည်းဖြည်းပြောက်လာလိမ့်မယ်။အလုံးလုံးတဲ့အခါလဲတကယ်ထိရောက်ပြီးအလုတ်ပိုတွင်လာလိမ့်မယ်။စိတ်ထဲမှာလဲဟန်ချက်ညီသလိုခံစားလာရလိမ့်မယ်။
ကိုဘယ်လန်းသွားနေလဲဆိုတာကိုသိတဲ့သူတယောက်လိုခံစားရလာလိမ့်မယ်။အဲ့ဒီခံစားမှုကအရန်ကောင်းလေ။ခံစားမှုပိုကောင်းလာမယ်ဆိုရင်တော့ငါသဘောကျတယ်ကွ။ဂျူလီယန်ကအမှတ်တိုင်းပြောရရင်များသောအားဖြင့်ငါအလုံးမသွားပဲအိယာထဲမှာပဲနေစဉ်ခဲ့တာတော်တော်ကြပြီကွ။ကားလန်းပိတ်တဲ့အကြောင်းဒေါသထွက်နေတဲ့ငါအမှုတွေရဲ့အကြောင်းစဉ်းစားတာနဲ့တွင်အိယာထဲကမထချင်ဘူး။အဲ့ဓာတွေတွေးလိုက်တာနဲ့ပင်မန်းလာတယ်လို့ခံစားရတယ်။လူတွေဘာလို့အရန်အိတ်ကြလဲမင်းသိလားကျွန်။ဘာလို့လဲ။ဘာလို့လဲဆိုတော့သူတို့မှာအိတ်တာထက်ပိုကောင်းတဲ့အချားလုပ်စရာဘာမှမရှိကြလို့လေ။နေအောင်နဲ့အတူအိယာထတတ်ကြတဲ့သူတွေမှာတော့တူညီတဲ့အရာတစ်ခုရှိတတ်တယ်။သူတို့ကသူတို့ဘဝမှာဦးစားပေးလှူဆောင်ရမယ့်အရာတွေကိုသိတယ်။အဲ့ဒီလူတွေကပစ္စုပန်မှာနေထိုင်တဲ့သူတွေများတယ်။သူတို့ကသူတို့ဒီနေ့တောင်လုံရမယ့်အလုပ်ပေါ်မှာအာယုံအပြည့်အဝစိုက်ထားကြတယ်။အဲဒါကြောင့်သူတို့ရဲ့စမ်းအင်တွေဖိတ်ဆင်သွားတာမရှိဘူး။သူတို့ဟာများသောအားဖြင့်ကျန်းမာရေးလဲကောင်းတက်ကြတယ်။စွမ်းအင်ဖိတ်ဆင်နေဆိုတာကိုရှင်းပြပါအောင်ဂျူလီယန်က။စွမ်းအင်ဖိတ်ဆင်နေဆိုတာသူတော်စင်ကြီးတွေတင်ပေးခဲ့တဲ့စကားလုံးမှာငါတို့လူသားတွေရဲ့စွမ်းအင်တော်များကမလိုအပ်တဲ့စိုးရိမ်ပူရန်ခြင်းတွေကြောင့်ဖိတ်ဆင်ကုန်ဆုံးသွားလေရှိတယ်။အဲ့လိုစွမ်းအင်တွေဖိတ်ဆင်တာများလေလေငါတို့ပို့ပြီးအိုမင်းရှိရော်လေးပဲစိတ်ထောင်းတော့ကိုကြေးဆိုသလိုပေါ့မင်းစပိန်ကျွတ်ကိုမြင်ဘူးမှာပါစပိန်ကျွတ်ဟာလေပြည့်နေတဲ့အခါမင်းလိုချင်တဲ့ခီးကိုသွားဖို့ကူညီပေးနိုင်တယ်အကြပါမယ်စပိန်ကျွတ်မှာအပေါက်ရှိနေရင်တော့အထဲကလေတွေဟာတဖြည်းဖြည်းအပြင်ကိုထွက်လာပြီးမင်းသွားချင်တဲ့ခီးကိုသွားနိုင်မှာမဟုတ်တော့ဘူးစိတ်ရဲ့အလုံးလုံးပုံကလည်းအဲ့ဒီလိုပဲစိုးရင်ပူပန်ခြင်းကမင်းရဲ့တံမိုးရှိတဲ့စိတ်ဆွမ်းအင်တွေကိုကုံဆုံးစေတယ်စပိန်ချွတ်ထဲကလေလိုပေါ့နောက်ဆုံးမှာမင်းရဲ့ဆွမ်းအင်တွေမကြံတော့တဲ့အထိဖြစ်လာတတ်တယ်လူတယောက်မှာရှိတဲ့ဖန်တီးနိုင်စွမ်းအကောင်းမြင်နိုင်စွမ်းနဲ့စိတ်ဓာတ်တက်ကြွမှုတွေကဖိတ်ဆင်သွားတဲ့အခါအဲ့ဒီလူဟာပင်ပန်းနှွမ်းနေပြီးဘဝကိုစိတ်ကုံလာလိမ့်မယ်။မင်းပြောတဲ့ခံစားချက်ကိုငါသိတယ်။တခါတလေတနေ့ကုန်စိတ်ညစ်ရတဲ့ရက်တွေရှိတယ်။နေရာတကာငါမပါရင်မဖြစ်သလိုအလုပ်တွေလည်းလုပ်ရတယ်။ဒါပေမဲ့ငါလုပ်တဲ့အလုပ်ကိုဘယ်သူမှသဘောမကျကြဘူး။အဲ့ဒီနေ့တွေမှာတကယ်တမ်းအားထုတ်လိုက်ရတာများများဆားဆားမရှိပေမဲ့ငါရဲ့စိုးရင်ပူပန်စိတ်တွေကြောင့်အဲ့ဒီညနေရောက်ရင်နှုံးချိနေတယ်လို့ခံစားရတယ်။အမှန်ပဲစိတ်ဖြည့်စည်းမှုဆိုတာအဲ့ဒီလိုပဲ။ဒါပေမဲ့မင်းဘဝမှာမင်းချစ်မြတ်နိုးတဲ့ပန်းတိုင်တစ်ခုရှိသွားရင်ဘဝကပိုလွယ်ကူလာလိမ့်မယ်။မင်းချစ်မြတ်နိုးတဲ့အရာကိုတွေ့ရှိသွားရင်မင်းဘဝတစ်ခုလုံးအလုံးမလုံးရတော့ဘူး။အလုံးမလုံးရတော့ဘူးဆိုတာဘာကိုပြောတာလဲ။ပြောချင်တာကမင်းချစ်မြတ်နိုးတဲ့အရာကိုလောက်ခွင့်ရနေရင်အဲ့ဒါကိုအလုပ်လို့မင်းတတ်မှတ်တော့မှာမဟုတ်ဘူးလောက်ရတာပျော်လွန်းလို့အလုပ်လို့တောင်ထင်တော့မှာမဟုတ်ဘူးဒါပေမဲ့ငါလုပ်နေတဲ့အလုပ်ကိုဆွတ်လွတ်ပြီးငါချစ်မြတ်နိုးတဲ့အရာကိုရှာဖွေဖို့ဆိုတာစွန့်စားလုံးရမကြဘူးလားငါမှမိသားစုလည်းရှိသေးတယ်ငါကိုမှီခိုနေတဲ့လူ၄ယောက်ရှိနေတယ်မင်းရဲ့ရှေ့နေအလုပ်ကိုမနှက်ဖြန်ထွက်ရမယ်လို့ငါဆိုလိုတာမဟုတ်ပါဘူး။ဒါပေမဲ့စွန့်စားမှုလေးတွေတော့မင်းစရလိမ့်မယ်။လူအများစုသွားတဲ့လမ်းအတိုင်းမင်းသွားစရာမလိုပါဘူး။လူအများစုကတတောက်တာရှိတဲ့နေရာမှာပဲနေလေရှိကြတယ်။ဒါပေမဲ့မင်းလိုချင်တဲ့အရာကိုရဖို့ဆိုရင်တတောက်တာရှိတဲ့နေရာတွေကထွက်ဖို့လိုလိမ့်မယ်။အရန်ယုတ်တိကြကြတွင်းနေတာကြီးကိုလျှော့ချလိုက်မင်းအမြဲတမ်းလှုပ်ရှင်ခဲ့တဲ့အရာတွေကိုစပြီးလှုပ်ကြည့်ရှေ့နေဘဝကိုဆွန့်လွတ်ပြီးရုပ်ရှင်မင်းသားဖြစ်သွားတဲ့သူတွေတွေ့ဘူးတလို့စီးရင်ကင်ဘဝကနေ jazz ဂီတပညာရှင်ဖြစ်သွားတဲ့သူတွေလည်းတွေ့ဘူးတယ်သူတို့တွေအားလုံးဟာသူတို့နဲ့ဝေးကွာတာကြာနေပြီဖြစ်တဲ့ပျော်ရွှင်ခြင်းကိုပြန်လဲရှာဖွေတွေ့သွားကြတယ်သူတို့တွေအားလုံးဟာသူတို့နဲ့ဝေးကွာတာကြာနေပြီဖြစ်တဲ့ပျော်ရွှင်ခြင်းကိုပြန်လဲရှာတွေ့သွားကြတယ်။မင်းလဲအချိန်ယူပြီးစဉ်းစားပါ။ဒီကမ္ဘာလောကကြီးမှာမင်းဘာလို့အသက်ရှင်နေတာလဲဆိုတာကိုစဉ်းစားပါ။ပြီးရင်အဲ့ဒီအရာကိုလုံရဲဖို့တတိရှိပါစေ။မင်းပြောတာတော့ငါသဘောကျပါတယ်။ဒါပေမဲ့
ငါကတွေးလို့နေကွာငါမှရှိနေတဲ့ပြဿနာတစ်ခုကအတွေးလွန်ခြင်းပဲငါရဲ့စိတ်ကဘယ်တော့မှမရက်တတ်ဘူးအမြဲတမ်းငါစိတ်ထဲမှာစကားတွေပြောနေလေးရှိတယ်တခါတလေငါအတွေးတွေကြောင့်ပဲငါယူးကျင်မိတယ်ဟိမဝန္နာကသူတော်စင်ကြီးတွေလည်းတွေးကြတယ်ဒါပေမဲ့ပူလောင်တဲ့အတွေးတွေတော့မဟုတ်ဘူးသူတို့ဟာနေတိုင်းအချိန်ပေးပြီးတိတ်ဆိတ်တဲ့နေရာမှာသူတို့နေ့စဉ်ဘဝကိုပြန်လဲတွေးတော့တုံးသက်လေးရှိကြတယ်သူတို့အခုဘယ်အနေအထားကိုရောက်နေပြီလဲသူတို့ဘဝရဲ့သွားနေတဲ့လမ်းကြောင်းကရောဘယ်ကိုသွားနေတာလဲစသဖြင့်သူတို့ပြန်လဲတုံးသက်ကြတယ်သူတို့ကနောက်နေ့မှာဘလို့တိုးတက်အောင်စူးစမ်းမလဲဆိုတာပါစဉ်းစားကြတယ်နေ့စဉ်နေ့တိုင်းတိုးတက်အောင်စူးစမ်းခြင်းဟာမင်းဘဝကိုကောင်းမွန်တဲ့နေရာတစ်ခုကိုအမြန်ရောက်စေတယ်။ဒါဆိုနေတိုင်းငါရဲ့နေ့စဉ်ဘဝကိုပြန်လဲသုံးသပ်သင့်တယ်လို့မင်းဆိုလိုတာလား။ဟုတ်တယ်။ဒီနေ့ကို10မိနစ်ပဲပြန်လဲသုံးသပ်ရင်ရပါတယ်။အဲ့ဒီ10မိနစ်ကမင်းဘဝအပေါ်မှာအများကြီးတက်ရောက်မှုရှိလိမ့်မယ်။ဒါပေမဲ့ငါကအလုံများတဲ့နေ့တွေဆိုနေ့လယ်စာစားဖို့တောင်10မိနစ်အချိန်မပေးနိုင်တာတွေရှိတယ်ကွာ။မင်းရဲ့အတွေးတွေတိုးတက်ဖို့မင်းမှာအချိန်မရှိဘူးလို့ပြောနေတာကဘာနဲ့တူလဲဆိုတော့ကာမောင်ရင်အလုံးရှုံနေလို့စီဖြည့်ဖို့အချိန်မရှိတော့ဘူးလို့ပြောနေတာနဲ့အတူတူပဲကွ။ဒီနေ့ကျရင်မင်းရဲ့စီတွေကုန်သွားတော့မှဒုက္ခရောက်လိမ့်မယ်။အဲ့ဒါတော့ငါလည်းသိပါတယ်။ဒါနဲ့မင်းငါ့ကိုပြောတာငါလေးချင်းလို့ရမယ်လက်တွေနီးလန်းတွေပေးမယ်ဆို။မင်းရဲ့စိတ်ကိုပိုထိန်ချုပ်နိုင်ဖို့အရန်ကောင်းတဲ့နီးလန်းတစ်ခုရှိတယ်။ငါအဲ့ဒီနီလန်းကို21ရက်လေးကျင့်အပြီးမှာအရင်ကနဲ့မတူပဲပို့ပြီးအင်အားတွေရှိလာသလိုငါခံစားခဲ့ရတယ်။နှစ်ပေါင်းများစွာပျောက်ဆုံးနေခဲ့တဲ့စိတ်အားထက်သန်မှုတွေပြန်ရခဲ့တယ်။ဒီနီလန်းကနှစ်ပေါင်းထောင်ထဲချီပြီးတက်တန်းကြာနေပြီဖြစ်တဲ့နီလန်းလေးဖြစ်တယ်။ဒီနီလန်းကိုလေ့လာခြင်းရင်နှင်းစီနှလုံးသားလို့ခေါ်တယ်။ဒီနီလန်းကိုလေ့လာခြင်းရင်မင်းလိုအပ်တာကနှစ်ခုပဲရှိတယ်တခုကနှင်းစီပန်းတပွင့်နောက်တခုကတိတ်ဆိတ်နေတတ်တဲ့နေရာတဘာဝအလင်းရောင်ရတဲ့အိမ်ပြင်ဘက်ကတိတ်ဆိတ်တဲ့နေရာမျိုးတွေကတော့အကောင်းဆုံးပေါ့ဒါပေမဲ့အခန်းတစ်ခန်းထဲမှာလုံမယ်ဆိုလဲရပါတယ်သူတော်စင်ရာမန်ပြောတာကနှင်းစီပန်းဟာငါတို့လူသားတွေရဲ့ဘဝနဲ့အလားတန်တူရဲ့တဲ့နှင်းစီပန်းတပွင့်မှာစူးတွေအများကြီးပါပေမဲ့တကယ်တမ်းကြီးတက်သွားရင်နှင်းစီပန်းရဲ့အလှတရားကိုခံစားရလိမ့်မယ်တဲ့ငါတို့ဘဝဟာလဲအခက်အခဲအတားအဆီးတွေပြည့်နှက်နေပေမဲ့နေတတ်သွားရင်ပျော်စရာကောင်းလာလိမ့်မယ်တဲ့ဒီနီလန်းကိုလေ့ကျင့်မယ်ဆိုရင်အရင်ဆုံးနှင်းစီပန်းရဲ့အလဲဘဟုချက်ကိုမင်းစိုက်ကြည့်ရမယ်သူ့ရဲ့အယောင်အသွေးဖွဲ့စည်းပုံကိုတတိချာမိအောင်မင်းကြည့်ရမယ်သူ့ရဲ့မှုရဲ့နှံ့ကိုမင်းခံစားရမယ်အဲ့ဒီအချိန်မှာမင်းရှိမှရှိနေတဲ့နှင်းစီပန်းကလွဲလို့တခြားဘာကိုမှမစဉ်းစားနဲ့ပထမတော့အခြားတွေးတွေမင်းခေါင်းထဲကိုဝင်လာလိမ့်မယ်နှင်းစီပန်းကိုအာယုံဆိုင်နေရကိုအခြားအတွေးတွေကနှောက်ယှက်ဖို့ကြိုးစားလိမ့်မယ်အဲ့ဒါကမလေးချင်းရသေးတဲ့စိတ်ရဲ့တင်ကြတာပဲဒါပေမဲ့မစိုးရိမ်ပါနဲ့မင်းအာယုံပြောင်းသွားတိုင်းနှင်းစီပန်းကိုအာယုံပြန်ထားပါလေးစစ်မှများလာရင်မင်းရဲ့စိတ်ကပုံပြီးတန်မာလာလိမ့်မယ်အာယုံစူးစိုက်မှုအားကောင်းလာလိမ့်မယ်လုံရမှာကအဲ့ဒါပဲလားတိတ်မခတ်တယ်လို့ပဲနော်တိတ်မခတ်ဘူးလို့ထင်ရပေမဲ့ဒီနီးလန်းကနေအကျိုးကျေးဇူးရခြင်းရင်နေတိုင်းလှုပ်ဖို့လိုလိမ့်မယ်ပထမရက်အနှဲငယ်အတွင်းမှာဒီလေးချင်ငန်းကို9မိနစ်လောက်တောင်မင်းအာယုံဆိုင်နိုင်မှာမဟုတ်ဘူးဒါပေမဲ့တဖြည်းဖြည်းကျင့်သားရလာလိမ့်မယ်ဒီနီးလန်းကိုငါအချို့လူတွေကိုဝေမျှဘူးတယ်ဒါပေမဲ့အများစုကသူတို့မှာပန်းတပွင့်ကိုထိုင်ပြီးကြီးဖို့အချိန်မရှိကြောင်းအမြဲပြောလို့ရှိတယ်ဒါပေမဲ့သားသမီးတွေအတွက်အချိန်မရှိပြန်တာလဲအဲ့ဒီလိုလူတွေပဲတငယ်ချင်းမိတ်ဆွေတွေအတွက်အချိန်မရှိပြန်တာလဲအဲ့ဒီလိုလူတွေပဲမင်းကအဲ့ဒီလိုလူတွေအကြောင်းတော်တော်သိတာပဲဂျူလီယန်ငါကသိမှာပေါ့ငါလည်းအဲ့ဒီလိုလူတွေတဲကတယောက်ဖြစ်ခဲ့ဘူးတယ်လေဒါပေမဲ့နှင်းစီနှလုံးသားလေးချင်ခန်းက
ငါဘဝကိုပြောင်းလဲစေခဲ့တယ်။ဒီလေးစင်ငန်းကိုဇွဲရှိရှိလေးချင်မှာနှစ်ပတ်လောက်ကြာတဲ့အခါမှာအဲ့ဒီလေးစင်ငန်းကိုမိနစ်20လောက်အထိလေးချင်လာနိုင်လိမ့်မယ်။မင်းရဲ့စိတ်တွေလည်းအရင်လိုပြန့်လွင့်မှာမဟုတ်တော့ဘူး။အဲ့ဒီအခြေအနေရောက်လာပြီဆိုရင်မင်းရဲ့စိတ်ကိုပြန်လဲလွှမ်းမိုးစပြုလာနိုင်ပြီလို့သတ်မှတ်လို့ရတယ်။မင်းရဲ့စိတ်ကမင်းစင်ညွန်တဲ့အရာပေါ်မှာပဲအာယုံစိုက်လာလိမ့်မယ်။စိတ်ကမင်းရဲ့ကြေးကျွန်ဖြစ်လာပြီဆိုရင်မင်းအတွက်အံ့ဩဖွယ်ရာတွေလှုပ်ဆောင်ပေးလာလိမ့်မယ်။စိတ်ဆိုတာမင်းကမထိန်းချုပ်ရင်သူကမင်းကိုပြန်ထိန်းချုပ်သွားလိမ့်မယ်။စိတ်ကိုထိန်းချုပ်နိုင်သွားရင်အရင်ကချက်ပူပြီးတည်ငြိမ်လာသလိုခံစားလာရလိမ့်မယ်။စိုးရိမ်တတ်တဲ့စိတ်တွေပျောက်လာပြီးအကောင်းမြင်တတ်တဲ့စိတ်တွေဝင်လာလိမ့်မယ်။စိတ်ကတည်ငြိမ်လာတဲ့အခါပဝင်းကျင်မှာရှိတဲ့အသေးအဖွဲပျော်စရာလေးတွေကိုလည်းညင်အောင်ကြည်တက်လာလိမ့်မယ်။ဘလောက်ပဲအလုတ်ရှုပ်ရှုပ်ဘလောက်ပဲပင်မနဲ့နေဖြစ်ဖြစ်နှင်းစီနှလုံးသားလေးစင်ကန်းကိုမပြတ်ကွက်စေနဲ့။ဒီလေးစင်ကန်းဟာမင်းအတွက်အိုရင်စစ်လေးတစ်ခုဖြစ်တယ်ဆိုတာမမေ့နဲ့။ဂျူလီယန်ပြောတာတွေနားထောင်ရင်ကျွန်တော်စိတ်ထဲကသဘောကျနေမိပါတယ်။သူ့နီလန်းကတကယ်ပဲကျွန်တော်ဘဝကိုတိုးတက်စေမလားတွေးနေမိပါတယ်။မင်းပြောင်းလဲသွားတာနှင်းစီနှလုံးသားလေးကျင်ကန်းတစ်ခုတည်းကြောင့်တော့မဟုတ်ဘူးမဟုတ်လားလို့ကျွန်တော်မေးလိုက်ပါတယ်။ဒီတစ်ခုတည်းကြောင့်တော့မဟုတ်ပါဘူး။သူတော်စင်ကြီးတွေတင်ပေးခဲ့တဲ့နီလန်းတွေအကုန်လုံးကိုလေးကျင်ပြီးမှငါဒီလိုပုံစံဖြစ်လာခဲ့တာပါ။ဒါပေမဲ့စိတ်မပူပါနဲ့။အခြားလေးကျင်ကန်းတွေကလည်းအခုပြောပြခဲ့တဲ့နှင်းစီနှလုံးသားလေးကျင်ကန်းလိုလွယ်ကူပြီးအကျိုးကျေးဇူးလည်းအများကြီးရှိပါတယ်။စိုးရိမ်စိတ်တွေကိုပျက်ကွယ်စေတဲ့အခြားနီလန်းတစ်ခုလည်းရှိသေးတယ်။အဲ့ဒါကိုတော့သူတော်စင်ရာမန်ကအတွေးပြောင်းခြင်းလို့ခေါ်တယ်။ငါတို့ရဲ့စိတ်ဟာအချိန်တစ်ခုထဲမှာအတွေးနှစ်ခုကိုပြိုင်တွေးလို့မရဘူး။တစ်ချိန်ကိုတစ်ခုပဲတွေးလို့ရတယ်။အတွေးများတယ်ဆိုတာကအတွေးတစ်ခုကနေနောက်တစ်ခုကိုမြန်လွန်းတာကြောင့်အတွေးများတယ်လို့ထင်ရတာ။တကယ်ကတစ်ချိန်ကိုအတွေးတစ်ခုပဲစိတ်ကတွေးတယ်။မင်းကိုယ်တိုင်စိတ်ထဲမှာအခုစမ်းကြည့်လိုက်ပါငါပြောတာဟုတ်မဟုတ်သိလိမ့်မယ်အတွေးပြောင်းခြင်းနီလန်းကရှင်းပါတယ်မင်းစိတ်ထဲကိုမကောင်းတဲ့အတွေးတစ်ခုခုဝင်လာရင်ကောင်းတဲ့အတွေးတစ်ခုနဲ့အဲ့ဒီနေရာကိုအစားထိုးလိုက်မင်းရဲ့စိတ်ကို projector တစ်ခုလိုညင်ယောင်ကြည့်လိုက်ကွာ projector ပေါ်မှာဓာတ်ပုံတွေရှိမယ်မကောင်းတဲ့ဓာတ်ပုံတစ်ပုံပေါ်လာတာနဲ့ကောင်းတဲ့တစ်ခုကိုကြော်လိုက်အဲ့ဒါဆိုမင်းရဲ့အမြင်မှာမကောင်းတဲ့ပုံရိပ်အကြကြီးရှိမနေနိုင်တော့ဘူးဒီနေရာမှာငါလည်းပင်ကပဒီလုံးလေးတွေရဲ့အခန်းကဏ္ဍပါဝင်လာပြီမကောင်းတဲ့အတွေးကိုငါတစ်ခါတွေးမိတိုင်းဒီပဒီကုံလေးတွေကပဒီတစ်လုံးကိုဖြုတ်ပြီးဘူးလေးနဲ့ငါတိမ့်ထားလေးရှိတယ်ဘူးလေးကိုထုတ်ကြည့်မိတိုင်းငါရဲ့စိတ်ကိုထိန်ချုပ်နိုင်ဖို့ဘလောက်ကြိုးစားရအောင်မယ်ဆိုတာသတိထားမိလာတယ်အတွေးပြောင်းခြင်းနီလန်းကိုဘလို့သုံးနိုင်မလဲဆိုတာဥပမာတစ်ခုလောက်မင်းကိုငါပြောပြမယ်မင်းအလုံးမှာဘာလို့လို့အစင်မပြေတဲ့နေ့တစ်နေ့ကြုံခဲ့ရတယ်ဆိုပါစို့အိမ်ပြန်လာတော့ထိုင်ခုံပေါ်မှာခြေပစ်လက်ပစ်ထိုင်ချလိုက်တယ်စိတ်တွေလည်းမှုံမှိုင်းနေမယ်ဒါဆိုပထမဆုံးလောက်ရမှာကမကောင်းတဲ့အတွေးတွေမင်းတွေးနေမိပြီဆိုတာသတိထားမိဖို့ပဲမိမိကိုယ်ကိုသတိထားမိခြင်းဟာမိမိကိုယ်ကိုထိန်းချုပ်နိုင်ခြင်းရဲ့ဤတန်းပဲဒုတိယအနေနဲ့အဲ့ဒီအတွေးတွေနေရာကိုကောင်းမွန်တဲ့အတွေးတွေနဲ့အစားထိုးပြရမယ်။ဒုတိယအနေနဲ့အဲ့ဒီအတွေးတွေနေရာကိုကောင်းမွန်တဲ့အတွေးတွေနဲ့အစားထိုးပြရမယ်။ပျော်ရွှင်ပြီးစိတ်ဓာတ်တက်ကြွယ်ရာအကြောင်းအရာတွေကိုပြန်တွေးကြည့်လိုက်။တကယ်ပျော်နေသလိုခံစားလိုက်။အဲ့ဒီလိုတွေးရင်းနဲ့တခါတလေမင်းပြုံးကောင်းပြုံးလာလိမ့်မယ်။မင်းတကယ်ပျော်နေတဲ့အချိန်မှာလှုပ်ရှားသလိုမျိုးလှုပ်လှုပ်ရှားရှားနေလိုက်။ထိုင်မယ်ဆိုရင်လဲတဲ့တဲ့မမတ်ထိုင်ပြီးရင်အသက်ကိုပြင်းပြင်းရှူမိနစ်ပိုင်းအတွင်းမှာမင်းရဲ့ခံစားချက်တွေဘလောက်ပြောင်းလဲသွားလဲဆိုတာကိုသတိထားမိလိမ့်မယ်အတွေးပြောင်းခြင်းဆိုတဲ့လေ့ကျင့်ခန်းကိုလေ့ကျင့်မှများရင်ရတဲ့တစ်ပတ်အတွင်းထူးခြားမှုကိုခံစားရလိမ့်မယ်အရင်တုန်းကမင်းကိုနှိပ်စက်ခဲ့တဲ့အတွေးတွေဟာမင်းရဲ့ကြေးကျွန်ဖြစ်လာလိမ့်မယ်ဂျူလီယန်ကစကားပြောရင်းခဏနားလိုက်တယ်။ပြီးမှအတွေးတွေအကြောင်းကိုဆက်ရှင်းပြတယ်။အတွေးတွေကအရန်အရေးပါတယ်။
သူတို့ကတက်ရှိတွေလိုပဲသူတို့မှာစွမ်းအင်တွေရှိတယ်။လူအများစုကသူတို့အတွေးတွေအကြောင်းကိုသေချာလေ့လာကြည့်တာမျိုးမရှိကြဘူး။လူတယောက်ဘလို့တွေးလဲဆိုတာအဲ့ဒီလူရဲ့ဘဝနဲ့ဓာတ်ရိုက်အချိုးကျနေတယ်။ပျော်ညံ့တဲ့စိတ်ရှိတဲ့အခါပျော်ညံ့တဲ့လုပ်ရက်တွေလုပ်တတ်ကြတယ်။မာကြောတဲ့စိတ်တက်ရှိအောင်လေ့ကျင့်မယ်ဆိုရင်တော့ကိုလိုချင်တဲ့အရာတွေကိုရအောင်ယူတတ်လာလိမ့်မယ်။ပျော်ရွှင်ကြမ်းမာတဲ့ဘဝကိုဖျက်ဆီးခြင်းရင်ဘဝမှာမင်းတံမိုးထားတဲ့အရာတွေကိုအရေးတကြီးကြီးစောင့်ရှောက်သလိုပဲမင်းရဲ့စိတ်ကိုလည်းအရေးတကြီးကြီးစောင့်ရှောက်ဖို့လိုလိမ့်မယ်။သူတော်စင်ကြီးတွေကသူတို့ရဲ့စိတ်ကိုအမြဲစောင့်ရှောက်လေးရှိတယ်။သူတို့စိတ်ထဲမှာမကောင်းတဲ့အတွေးဝင်လာပြီဆိုရင်သူတို့ကမိုင်ပေါင်းများစွာလမ်းလျှောက်ပြီးရေတကုန်ကြီးတစ်ခုရှိတဲ့စီကိုသွားကြတယ်။ရေကြကုန်ကနေစီးစင်းနေတဲ့ရေခဲတမျှအေးတဲ့ရေအောက်မှာအချိန်အကြာကြီးရပ်ပြီးသူတို့ကိုသူတို့အပြစ်ပေးကြတယ်။သူတော်စင်ကြီးတွေကပညာရှိတယ်လို့မင်းပြောခဲ့တယ်နော်။ဒါပေမဲ့မကောင်းတဲ့အတွေးလေးတစ်ခုတွေးမိုံနဲ့မိုင်ပေါင်းများစွာလမ်းလျှောက်ပြီးရေခဲတမျှအေးတဲ့ရေအောက်မှာမတ်တက်ရက်ကြကတော့မလွန်လွန်းဘူးလားကွာ။မယုံမရှိနဲ့ကိုလူမကောင်းတဲ့အတွေးတစ်ခုဟာတော်တော်ကိုဆိုးရွားတယ်မကောင်းတဲ့အတွေးဟာဒရေသားလောင်းလိုပဲပထမတော့တေးသေးလေးပဲတဖြည်းဖြည်းနဲ့ကြီးလာပြီးသူ့ဘာသာသူရက်တည်နိုင်တဲ့အနေအထားဖြစ်လာတယ်။အဲ့ဒီခါကျရင်မကောင်းတဲ့အတွေးတွေကမင်းရဲ့အရှင်သခင်ဖြစ်သွားလိမ့်မယ်။အခုငါပြောပြခဲ့တဲ့နင်းစီနှလုံးသားနဲ့အတွေးပြောင်းခြင်းဆိုတဲ့နီလန်းနှစ်ခုကိုမင်းအသုံးပြုမယ်ဆိုရင်မင်းရဲ့ဘဝဟာတိတိတသားပြောင်းလဲလာလိမ့်မယ်။သူတော်စင်ရာမန်ပြောတဲ့ပုံမြင်ထဲမှာပါဝင်တဲ့အရာတွေတဲကနောက်တစ်ခုအကြောင်းမပြောခင်လှုပ်ဝက်နီလန်းလေးတစ်ခုပြောပြရအောင်မယ်ဒီနီလန်းလေးကမင်းကိုမင်းတိုးတက်အောင်ကြိုးစားတဲ့အခါမှာအများကြီးအကူအညီပေးလိမ့်မယ်ဒီလှုပ်ဝက်ချက်လေးကတော့ကဘာပေါ်မှာရှိတဲ့အရာရာတိုင်းဟာနှစ်ကြိမ်ဖန်တီးခြင်းခံထားရတယ်ဆိုတဲ့အချက်ပဲဖြစ်တယ်ပထမစိတ်ထဲမှာဖန်တီးတယ်နောက်တော့မှလက်တွေ့ဘဝမှာဖန်တီးရယ်အတွေးတွေကတက်ရှိအရာတွေလိုပဲလို့မင်းကိုငါပြောခဲ့တယ်နော်အတွေးတွေကငါတို့ပြင်ပဘဝပေါ်မှာအများကြီးတက်ရောက်မှုရှိတယ်အပြင်ဘဝမှာတိုးတက်မှုတွေလိုခြင်းရင်အတွင်းစိတ်ထဲကနေစတင်ရတယ်ဟိမဝန္နာကသူတော်စင်ကြီးတွေကသူတို့ရဲ့အတွေးတွေတိုးတက်အောင်လှုပ်တဲ့နီလန်းတစ်ခုရှိတယ်ဒီနီလန်းကလူတိုင်းလဲလိုက်လှုပ်လို့ရတဲ့နီလန်းမျိုးပါလူတိုင်းအတွက်လဲအလုတ်ဖြစ်မှာတည်ကြပါတယ်။သူတော်စင်ကြီးတွေကတော့ဒီနီလန်းကိုကံရည်ပြင်ရဲ့လှုပ်ဝက်ချက်လို့အမည်ပေးထားကြတယ်။သူတို့ကဒီနီလန်းကိုကျင့်ကြံမှုအတွက်မနက်၄နာရီထလိရှိကြတယ်။မနက်ခင်းစောစောအချိန်တွေမှာလူအများစုတတိမထားမိတဲ့စွမ်းအင်တွေရှိနေတယ်လို့သူတို့ကယုံကြည်ကြတယ်။သူတို့ကမနက်၄နာရီထပြီးရင်တောင်ကြီးရဲ့အောက်ခြေဘက်ကိုလမ်းလျှောက်သွားကြတယ်။တောင်ကြီးရဲ့အောက်ခြေကအရန်လှတဲ့ရေကန်ကြီးနားရောက်ရင်တော့သူတို့ရက်တန့်ကြတယ်။မနက်ခင်းမှာရေကန်ကြီးရဲ့မျက်နှာပြင်ကအရန်ကိုငြိမ်သက်နေပြီးကြာမန်းတွေနဲ့လှပနေတယ်။အရန်လှလို့နဲ့မြင်ကွင်းမှုငါအခုချိန်ထိမမေ့သေးဘူး။ဒီရေကန်ကြီးဟာသူတော်စင်ကြီးတွေရဲ့ဘိုးဘေးတွေလက်ထက်ထဲကတည်ရှိခဲ့တာဖြစ်ကြောင်းငါသိခဲ့ရတယ်။ကံရည်ပြင်ရဲ့လှုပ်ဝက်ချက်ဆိုတာကရောလို့ကျွန်တော်စကားဖြတ်ပြီးဂျူလီယန်ကိုမေးလိုက်မိတယ်။ကျွန်တော်အရန်သိစင်နေတာကြောင့်ဖြတ်မေးလိုက်တာပါ။သူတော်စင်ကြီးတွေဟာအဲ့ဒီကံထဲကိုစိုက်ကြည့်ကြပြီးသူတို့ဖြစ်ချင်တဲ့အရာတွေကိုပုံဖော်ကြည့်ကြတယ်။ဥပမာသူတို့ရဲ့ရည်မှန်းချက်ကပျော်ရွှင်ဖို့ဆိုရင်သူတို့ကအဲ့ဒီကံကြီးကိုကြည့်ပြီးသူတို့ရည်မောနေတဲ့ပုံတွေကိုမြင်ရောကြည့်ကြတယ်။သူတို့ပြုံးနေတဲ့ပုံတွေကိုမြင်ရောကြည့်ကြတယ်။လူတွေအတွက်ဆိုရင်လေကိုကနာမည်ကျော်အဆိုတော်ကြီးဖြစ်ချင်ရင်ကိုစင်ပေါ်မှာတချင်းစုံနေတော့ပရိသတ်တွေကတခဲနဲ့အားပေးနေတဲ့ပုံမျိုးမြင်ရောကြည့်လို့ရတယ်။ဆိုပါတော့ကွာမင်းသဘောပေါက်သွားအောင်ဥပမာပြောပြတာပါ။သူတော်စင်ရာမန်ဆိုရင်ငယ်စဉ်ကအရန်ကြောက်တတ်တဲ့ကလေးတစ်ယောက်ဖြစ်ဘူးတယ်လို့ငါ့ကိုပြောပြခဲ့တယ်။ကြောက်တဲ့စိတ်တွေကိုဖြောက်ဖို့အတွက်ဒီကံကြီးကိုလာပြီးသူ့ကိုယ်သူရဲရင်တဲ့သူတယောက်အဖြစ်အမြဲမြင်အောင်ကြည်လေရှိတယ်။သူ့ကိုယ်သူလူတွေရှေ့မှာမန်ပါပါနဲ့ပြောနေတဲ့ခေါင်းဆောင်တယောက်ပုံစံမျိုးပုံဖော်ကြည်လေရှိတယ်။
အချို့ရက်တွေကြတော့အသက်ကြီးလာရင်ဖြစ်ချင်တဲ့ပုံစံမျိုးကိုနင်းအောင်ကြည့်တယ်။အသက်ကြီးလာတဲ့အခါစိတ်ထက်ခိုင်မာပြီးအသိပညာကျွဲဝါးတဲ့လူတစ်ယောက်အဖြစ်သူကိုယ်သူနင်းအောင်ကြည့်ခဲ့တယ်။သူ့ဘဝမှာသူလိုချင်တဲ့အရာတွေကိုကံရည်ပြင်ပေါ်မှာအရင်ဆုံးပုံဖော်ကြည့်ခဲ့တယ်။သူနင်းအောင်ကြည့်ခဲ့တဲ့အရာတွေဟာတကယ်လဲသူ့ဘဝမှာဖြစ်လာခဲ့တယ်။ငါတို့ရဲ့စိတ်ထဲမှာရုပ်ပုံတွေအမြဲရှိနေတယ်။အဲ့ဒီရုပ်ပုံကားချက်တွေဟာငါတို့ကိုငါတို့ဘလို့မြင်လဲဆိုတဲ့အချက်အပေါ်တက်ရောက်မှုရှိနေတယ်။ငါတို့ကိုငါတို့ဘလို့မြင်လဲဆိုတာဟာငါတို့ဘဝအပေါ်မှာတက်ရောက်မှုရှိတယ်။ဥပမာမင်းဟာအောင်မြင်တဲ့ရှိနေတယောက်ဖြစ်ဖို့အရန်ငယ်သေးတယ်လို့မြင်ရောက်နေဆိုပါစို့။ဒါဟာမင်းကိုမင်းမြင်တဲ့အမြင်ဖြစ်တယ်။မင်းကိုမင်းအဲ့ဒီလိုမြင်ပြီးဆိုကြတဲ့ကမင်းဟာအောင်မြင်တဲ့ရှိနေတယောက်ဖြစ်လာမှာမဟုတ်တော့ဘူး။မင်းဟာကျမ်းမာရေးကောင်းမွန်ပြီးပျော်ရွှင်တဲ့ဘဝကိုဖြတ်တန်းလိုက်မယ်လို့ရုံရုံကြည်ကြည်မြင်လာနိုင်ရင်အဲ့ဓာရီကပြင်ပဘဝမှာလည်းတကယ်ဖြစ်လာလိမ့်မယ်။မင်းရဲ့စိတ်မျက်နှာပြင်ပေါ်မှာစိတ်အားတက်ကြွပွဲကောင်းတဲ့ပုံရိပ်တွေကိုမြင်ရောက်ကြည့်တဲ့အခါမှာမင်းဘဝမှာလည်းထူးခြားမှုတွေကိုတွေ့ရှိလာရလိမ့်မယ်။အိုင်းစတိုင်းကပြောဘူးတဲ့စိတ်ကူးဉဏ်ဟာဘူးသားချက်ပို့ပြီးအရေးပါတယ်တဲ့။မင်းရဲ့နေ့စဉ်ဘဝမှာမင်းဖြစ်ချင်တာတွေကိုမြင်ရောက်ကြည့်ဖို့အချိန်ပေးရမယ်။တရားသူကြီးကောင်းတယောက်ဖြစ်ချင်တာပဲဖြစ်ဖြစ်ဖခင်ကောင်းတယောက်ဖြစ်ချင်တာပဲဖြစ်ဖြစ်အဲ့ဒီလိုဖြစ်နေတဲ့ပုံစံမျိုးကိုမင်းစိတ်ထဲမှာအရင်ဆုံးမြင်ရောက်ကြည့်ရမယ်။ငါအဲ့ဒီလိုလုပ်ဖို့အတွက်ရေကန်တကန်ရှာရမှာလား။ရေကန်ရှာဖို့တော့မလိုပါဘူး။ကံရည်ပင်ရဲ့လိုအပ်ချက်ဆိုတာကသူတော်စင်ကြီးတွေပေးထားတဲ့နာမည်တစ်ခုပါပဲ။မင်းကတော့အိမ်မှာဖြစ်ဖြစ်ရုံးမှာဖြစ်ဖြစ်လေ့ကျင့်လို့ရပါတယ်။ဒါပေမဲ့ဒီကြည့်စဉ်ကိုလေ့ကျင့်နေစဉ်အတွင်းမှာတော့မင်းမျက်လုံးကိုမှိတ်ထားရမယ်။ဖုန်းတံတွေတိုးထားရမယ်။ပြီးရင်အသက်ပြင်းပြင်းလေးခဏရှူလိုက်။2မိနစ်3မိနစ်လောက်နေရင်တက်တောင့်တက်တာရှိလာသလိုခံစားလာရလိမ့်မယ်။အဲ့ဒီအချိန်ကျရင်မင်းဖြစ်ချင်တာတွေကိုစပြီးမြင်အောင်ကြည့်လို့ရပြီ။ဥပမာမင်းကဖခင်ကောင်းတယောက်ဖြစ်ချင်နေဆိုရင်မင်းကလေးတွေနဲ့ပျော်ပါပြီးရေမောနေတာမျိုးမင်းကလေးတွေကိုညာဘက်အိယာဝင်ပုံမြင်ပြောပြနေတာမျိုးစသဖြင့်နေရောင်ကြည့်လို့ရတယ်ဒီလိုမျိုးစိတ်ထဲမှာပုံဖော်ကြည့်ခြင်းကပြင်ပဘဝမှာလည်းတက်ရောက်မှုရှိလာလိမ့်မယ်ဒီလိုမျိုးလုံးထဲမှာပုံဖော်ကြည့်တဲ့နီလန်းကအခြားနေရာတွေမှာလည်းသုံးလို့ရတယ်တရားခွင်မှာစွမ်းဆောင်ရေးပို့တိုးတက်ဖို့ဖြစ်ဖြစ်မိသားစုနဲ့ဆက်ဆံရေးပုံမကောင်းမွန်လာဖို့ဖြစ်ဖြစ်အသုံးပြုလို့ရတယ်။ငါတို့ရဲ့စိတ်ထဲမှာတကယ်ပြင်းပြပြလိုချင်တဲ့အရာအလုံးကိုဆွဲခေါ်နိုင်တဲ့တန်လိုက်တဲ့မျိုးရှိတယ်ဆိုတာကိုအမြဲမှတ်ထားပါ။မင်းဘဝမှာလိုအပ်ချက်တစ်ခုခုရှိနေတယ်ဆိုရင်မင်းရဲ့တွေးပုံတွေးနည်းမှာလိုအပ်ချက်တစ်ခုခုရှိနေလို့ပါ။မင်းရဲ့စိတ်မျက်နှာပြင်ပေါ်မှာကောင်းမွန်တဲ့ပုံရိပ်တွေကိုပဲထားပါ။မကောင်းတဲ့ပုံရိပ်တစ်ခုရှိရင်တော့အဲ့ဒီပုံရိပ်ကမင်းကိုဒုက္ခပေးနိုင်ပါတယ်။ဒီနီလန်းရဲ့အကျိုးကျေးဇူးကိုတစ်ခါလောက်ခံစားပူသွားရင်စိတ်ရဲ့စွမ်းအားကိုမင်းယုံကြည်လာလိမ့်မယ်။ဂျူလီယန်ပြောနေတဲ့စကားတွေကမသိရင်ကျွန်တော်နားမလည်တဲ့နိုင်ငံသားဘာသာစကားတစ်ခုကိုပြောနေတယ်လို့ပါပဲ။ကိုလိုချင်တဲ့အရာတွေကိုဆွဲဆောင်ဖို့ကျွန်တော်တို့ရဲ့စိတ်မှာတန်လိုက်ဆွဲအားလိုအရာရှိတယ်ဆိုတာအရှင်ကဘသူပြောတာမှမကြားဘူးခဲ့ပါဘူး။စိတ်ထဲမှာရုံရုံကြည်ကြည်ပုံဖော်ကြည့်ခြင်းကတကယ့်ပြင်ပလက်တွေ့ဘဝပေါ်အကျိုးတရားမှုရှိတယ်ဆိုတာကလည်းကျွန်တော်မကြားဘူးခဲ့ပါဘူးဒါပေမဲ့ဂျူလီယန်ပြောတာတွေကိုကျွန်တော်စိတ်ထဲကယုံကြည်နေမိတယ်ဂျူလီယန်ဆိုတာညာရည်ထက်မြက်လုံးပြီးအရာရာကိုအလွယ်တကူယုံကြည်တတ်သူတယောက်မဟုတ်ဘူးဆိုတာကျွန်တော်သိထားခဲ့တယ်သူပြောတဲ့အရာတွေကိုထက်ခါထက်ခါစိတ်ထဲကစဉ်းစားနေရင်တဘောပေါက်လာသလိုခံစားလာရတယ်။ကျွန်တော်တို့ရဲ့စိတ်စွမ်းအင်ကိုကျွန်တော်တို့အကုန်အသုံးမချနိုင်သေးဘူးဆိုတာတဘောပေါက်လာတယ်။ဟိမဝန္နာကပြန်လာတဲ့နာမည်ကျော်ရှိနေဟောင်းဂျူလီယန်ရဲ့စကားတွေနားထောင်ပြီးမှကျွန်တော်အကြောင်းကျွန်တော်ပြန်စဉ်းစားမိလာတယ်။ဂျူလီယန်ရဲ့စကားတွေဟာကျွန်တော်ကိုလှုပ်နှိုးနေတယ်လို့ပဲ။အကြပါမဲ့သူ့ရဲ့နီလန်းတွေကိုကျွန်တော်ရုံးမှလှုပ်လို့လွယ်ပါမလားဆိုတာကိုရုတ်တရက်စဉ်းစားမိတာနဲ့သူ့ကိုမေးဖို့ဆုံးဖြတ်လိုက်တယ်။
Mim Bure Litting and Rigo, Show Ma Lolo a Saint Bibam Lagua. Nay, Lopo Gan Bedriga, Nago, True Sazanti Dying, Bello Lomele. Turozin Ramene, a tatu rosin with Jolly, she is a guard to conceal. Disagaga, Shane the Baum Yaswa Grega, did she get me? Turore, lesson gun, they sound like Jare, a poor dance a guard to conle pity. Disagaga, Lua Tota, Bobitam Yanijin, Talo Nizima, Mimiatin Sura, Mashibu, Take Mimiatin Sura, Coco go, a mere gamo on, Josa Jimada, did she did it? Tumyanta, Bobita on, Light Dine Niraha, a Joe Mishibe, Mimi Goran, Shimp Dine Jingada, a Joe Shita. Go yet, Dime Wegoda, Kuyusayama Pita, Turos in Ziriga, Biojina, Pite. Mimuago, Dota Tinesu, eh? Me yet, Dime Wego, Saint Nitabu Dure. A Tadure, me a down, Babione Lesuda, a ye Majibu. Takeda, a ye Jiraga, Minko me, Babione Lesudabe. Mane a yard a cugo, long lady lo, minko me, jongji, eh? A tadu re, biorago, kayu masai bane. Manago lobo, mesha bane. Go yet, damogo, tumyane, nice in that day a jingo, bedo ma, mamui bane. The rosin ramen biole shide, sagale to conchide. A tadu diao yet, segu a medri a down, dre like die. Then yet, segu a medrigo, a gaunte bobo, then ma shide a tenue, pepa, doare sura, mame bane. A tenga, nya, send a nine, conamine, pitwabi. Dabi may, Julian Biorarego, natawi, teno pimandalu, loa, macansayabu. Eri a dango, teno Juliango, biobia lido. Julian got biomi, saga, sep biobare. Piman, nuane zinsura, miado abi, say ye, pantimu, the cube pite. Piman, nuane zinha, say goo a mat, tidi da da, machidu re. Udi jet, young lady rema, a pit miada day. Ubama, the cool lock, mingle nga, biobiame. The cuddly, nile bet, min lo drillo yene, ain't I ladalo, canza bula. Cana cana pipura bo. Aloma, bin ban nuane de jara, the bawa belly. Okay. Ho babi, dabi me, eddie a tema, min the getin diaga, mingle, phong sabi, mino abe jare, polon a thing, kazame buego, twati bu, corre subaso. Me eighteen dila. Me eighteen noma, mahopu. Me bin ban nonerare, tetin tabi dale me, nga biora, mana. Eraro, man lao de gua. Daso ye? Me ye bin man nonne muga, say ye pandimu de ku a simbe, she de surago, me yo dila. Busy a gowne a yarigo lo die, me ye say ga, pandide a tin de kuda, pite. Ubama, dinya lumu so ye, me, ma bin man wule. I draw the miago, a jazzy, non town, need eh? Tama a chain so ye, me, be mambi, ain't I dwale me? Tabby me, a cool ballo, my be manale. A down yin garo, me, I draw arrego, a be a what, say wins on a luba. I draw yare, a down yarrego, me, then you tin eh? Dido, me, I own suicide, need eh, say ha, me go con arre, be need eh? Dinyama, me, a sega, a day male, she may nebu. A naga, a down lay dreaming nebu. Me ye say ha, this soap bandere ma, she need eh? Me ye say go, this soap bama ve tada on, lazy lana ye? Me a mere in arre, be one in me. Julian Biore zagare go not on ye, then no gaunt and yin ye, lonely me eh? Julian Biore a yari ha, a sham magambi, then no a yenonga, madabu get a yari pin eh? Then no a pee, purale, the dia me eh? Shapwe do da, do eat it. Tano a peda, a cooney, tano be my sine, eh? A young gama bello, dream me like barre.